Friend, once again, we are live. This is Forsaking My Father's Religion show. My name is Muhammad Faridi. I wrote a book called Forsaking My Father's Religion because I did. I forsook my Islamic belief for Christianity, and this has been the best decision I have ever made. Today, I have the honor of in introducing to you Nahid, another former Muslim, another ex-Muslim, and Nahid is going to share her testimony of how she abandoned Islam for the sake of Christ. Nahid, how are you? Welcome to this show, and please introduce yourself. Hi, Mesiro Menglaba, the Bebe Mamiara Garo Mohammed Fridi Pibare, the Be Nyabe Mamiara Amu to me Garo Nahid Pibare. Todo Nea Salonga Charo, Iran Lumuri Pibare, that the Chainonga Drugriga, Muslim the Pijabare, Tudole. Turu Boa Titima, Yeshukrido, Naputu, Dutu Pipima, Turuga Akuchema, Yeshukridogu, Yonchi Tuajade.အီရန်မွတ်စလင်တွေဖြစ်ကြပါတယ်ဆိုတော့သူတို့တွေကအခုချိန်မှာယေရှုခရစ်တော်နဲ့သူတို့ဘယ်လိုမြင်တွေ့ပြီးမှဘယ်လိုယုံကြည်တယ်ဆိုတာကိုသူတို့တက်တက်ခံကြတာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့မွတ်စလင်မဟုတ်တဲ့ညီကိုတွေကယေရှုခရစ်တော်ဟာဘယ်လိုအလွတ်လုပ်တယ်လဲဆိုတာဘုဟုတ္တနားလည်နိုင်အတွက်ဘာသာပြန်ပေးလိုက်ပါတယ် good evening. Um, Thanks for inviting me actually to your ကျမကိုကြိုးဆိုပေးတဲ့အတွက်ကျေးဇူးတင်ပါတယ် the honor. I'm sorry, maybe my English is not very well, but ကျမအင်္ဂလိပ်ကတိတ်တော့မကောင်းပါဘူး grammar mistake. But We all do, Nahid. But this is နာဟိရေငါတို့အားလုံးအင်္ဂလိပ်မကောင်းကြပါဘူး I decided actually to come to your show and I share my. ဆိုတော့ဒီဆရာဖရဒီမိုဟာမက်ရဲ့အစီအစဉ်မှာတက်တက်ခံဖို့တိုမတ်ကဆွန့်ပြတ်ထားတာဖြစ်ပါတယ် This program is designated for ex-Muslim, former Muslim, who have found Christ to be the hope of their โอ life. เคဒီအစီအစဉ်ကကြတော့ဒီမွတ်စလင်ဖြစ်ပြီးမှခရစ်တော်ကိုတွေ့လို့ခရစ်တော်နောက်လိုက်သွားတဲ့မွတ်စလင်တွေတက်တက်ခံတဲ့အစီအစဉ်ပဲဖြစ်ပါတယ် Yes. နေယေရှုခရစ်တော်ကိုမယုံကြည်ခင်မှာနေရဲ့အရင်ဘဝကိုပြောပြပါလို့ပြောတာဖြစ်ပါတယ် I'm so excited to talk about my story. တိုမတ်ရဲ့ရာဇဝင်ကိုပြောဖို့အတွက်အရန်ကိုရင်ခုန်ပါတယ် Muslim family in Iran. အီရန်မှာရှိတဲ့မွတ်စလင်မိသားစုမှာကျမမွေးတာပါ I never practiced Muslim religion because ကျမကမွတ်စလင်ဘာသာကိုမလိုက်စားခဲ့ပါဘူး anti-religion. ကျမအဖေကဒီဘာသာမရှိတဲ့မွတ်စလင်ဖြစ်ပါတယ် Religion without knowing God. ကျွန်တော်ကကျမကဖះကိုမသိဘူးဘာသာကိုမသိဘဲနဲ့ကြီးပြင်းလာတာပါ It was really hard because အဲ့ဒါအရန်ခက်ခဲတယ် religion ဘာသာမရှိဘူး the God in your life. ကိုဘွားမှာဖះမရှိဘဲကြီးပြင်းလာတာအရန်ခက်ခဲပါတယ်အဲ့ဒီတော့ကကျမမသိခဲ့ဘူး Because I didn't have any hope. ဘာကြောင့်ခက်ခဲလဲဆိုတော့ကျမမသိခဲ့ဘူးအတိတ်တုန်းကကျမမှာမျောလင့်ချက်မရှိပါဘူး She had a depression problem. ကျမအမေကနေမကောင်းပါဘူးစိတ်ဓာတ်ကြတဲ့ယောဂရှိပါတယ် Child at home, and I was taking care of my my brothers, sisters. ကျမကကျမရဲ့မောင်တွေကိုဂရုစိုက်ရပါတယ် My mom, she was ill. And ကျမအတွက်တော်တော်ခက်ခဲပါတယ်အမေကနေမကောင်းပါဘူး So, and then I grew up and I got married 19 years old. 19နှစ်အရွယ်မှာကျမအိမ်ထောင်ကြပါတယ် And 1985, 1985မှာအီရန်နိုင်ငံမှာဘာသာရေးစစ်ပွဲဖြစ်ပါတယ် we had to leave country after 5 years. အဲ့ဒီနှစ်တုန်းကကျမတို့ကနိုင်ငံတိုင်းပြည်ကနေထွက်ပြေးဖို့လိုပါတယ်တဲ့ဆိုတော့1985မှာအီရန်မှာကအရင်တုန်းကသူကရှင်ဘီယံအုပ်ချုပ်တဲ့စနစ်ဖြစ်တယ်အနောက်တိုင်းနေနဲ့မိတ်တဟာရရှိတယ်ဒါပေမဲ့အဲ့ဒီမှာအီရန်မွတ်စလင်တွေထားပြီးမှတော်လိုင်းရဲလုပ်တဲ့အခါမှာသူတို့ထဲမှာပြည်တွင်းစစ်ဖြစ်တာဖြစ်ပါတယ် Me and my husband and my little daughter. ဆိုတော့သူနဲ့သူမနဲ့သူမွေးထားတဲ့သမီးလေးဟာအီရန်နိုင်ငံကနေထွက်ပြေးသွားဖို့အစီအစဉ်ဖြစ်လာပါတယ် We had to leave to Turkey. ကျမတို့ကတူရကီနိုင်ငံကိုပြေးပါတယ် And then also the war is start, if you remember, between Iran and Iraq. အဲ့ဒီတော့ကအီရန်လည်းစစ်ပွဲဖြစ်ပါတယ် Bombing and
ဘုံကျေးတာ People they were killing in the war. သူတို့စစ်ပွဲမှာလူတွေတတ်ကြတယ်တေကြတယ်အရန်ကိုခက်ခဲတဲ့ကာလဖြစ်တယ် So we decided we had to leave the country. ကျမတို့တိုင်းပြည်ကနေထွက်ခွာဖို့ဆုံးဖြတ်လိုက်တယ် Before we leave, couple days တိုင်းပြည်ကနေ before မ we ထွက် leave ခင် to the, 2ရက်3ရက်အလိုမှာ my father ကျမအဖေ he killed အသက်ခံရပါတယ် in the fire. Their house is destroyed by fire. သူမတို့ရဲ့အိမ်ကလည်းဖျက်ဆီးခြင်းခံရပါတယ်မီးနဲ့ဖျက်ဆီးခံရတယ်အဖေလည်း It အ was သက်ခံရ really တယ် hard for me အဲ့ဒါကျမအတွက်အလွန်ခက်ခဲပါတယ် to lose everything. ရှိတာအကုန်လုံးပျက်စီးဆုံးရှုံးတဲ့တစ်ချိန်တည်းမှာဖြစ်တာ Losing your family, မိသားစုနဲ့ leave ကိုဆုံးရှုံး everything ရတယ် behind, and then young father he died too. It was ကျ really မ sad. အဖေကအသက်ငယ်နဲ့တည်သွားတာဖြစ်တယ်ကျမအဲ့ဒါကိုဘလို့မှမရင်ဆိုင်နိုင်ပါဘူး Just one day before we leave the country, တိုင်းပြည်ကနေမထွက်ခင်တရက်အလီမှာအီရန်နိုင်ငံမှာပါ I was really sad. ကျမအရန်ကိုဝမ်းနေတယ် Feel that because ကျမ everything ကို was ကျမမထိန်နိုင်ဘူး the same time. ဆိုးရတဲ့အရာကတစ်ချိန်တည်းမှာဖြစ် And တာ I'm leaving my family. စစ်ဖြစ်တယ်မိသားစုကိုခွဲခွာမှထွက်ခွာရတယ်အဖေကအသက်ခံရတယ် More than anything, was you are leaving your country and you don't know where you are ကို going. ကကိုတိုင်းပြန်နဲ့ထွက်ရမယ်ပြီးရင်ဘယ်ကိုသွားတယ်ဆိုတာကိုမသိဘူး Hopeless. ကျမကမျောလင့်ချက်မရှိတော့ဘူး hopeless Only I remember my dad was my hope that time. ကျမအဖေကအဲ့ဒီတော့ကကျမရဲ့မျောလင့်ချက်ပါ He wasn't there. ဒါပေမဲ့အဖေကတည်သွားတယ် One day I took just one day before we leave. တိုင်းပြည်ကနေမထွက်ခင်တရက်အလိုမှာ I took my daughter. ကျမတမီးလေးကိုအပြင်ခေါ်သွားတယ် We went to walking. ကျမတို့တာမြေလမ်းလျှောက်ကြတယ် The street. လမ်းပေါ်မှာကျမငိုကြွေးပါတယ် But, ဘာဖြစ်လို့ဆိုဒီလောက်ခက်ခဲတာဒီလောက်ပြက်ကြီးတဲ့ပြဿနာကျမတို့ရင်မဆိုင်နိုင်ပါဘူး very young. အဲ့ဒီတော့ကအသက်က26နှစ်ပဲရှိသေးတာ This much, tragedies happen. ဒီလိုချိန်မှာကျမမှာဒီလိုပြဿနာကြုံရတာ And we were walking in the Tehran. ကျမတို့တီဟရန်မြို့တော်မှာလမ်းလျှောက်သွားပါတယ် I saw the church in the corner of the street. အဲ့ဒီလမ်းတော့မှာဖះကျောင်းတစ်ခုကိုတွေ့လိုက်တယ်ကျမတခါမှဖះကျောင်းကိုမသွားဘူးယေရှုအကြောင်းလဲကျမမသိပါဘူးခရိယန်တွေရဲ့အကြောင်းလဲကျမမသိပါဘူး I told my daughter and I ဒါ said, ပေမဲ့ကျမတမီးနဲ့အတူ let's go to the church. ဖះကျောင်းထဲဝင်ကြည့်ရအောင်လို့ပြောတယ် We went to the church. Church was ကျမတို့ဖះကျောင်းထဲသွားတယ် open တကားကပွင့်နေပါတယ် and nobody was there. It was ဘယ်သူမှ completely အဲ့ဒီဖះ empty. ကျောင်းမှာမရှိကြပါ So ဘူး we walked in ဖះကျောင်းထဲဝင်သွားတယ် and I sat in the bench. အဲ့ဒီမှာထိုင်ကုန်ရှိတယ် I started crying loud. ကျမကြေကြေပဲငုံလိုက်တယ်ကျမငိုဖို့လိုနေတယ် I cried and I cried and my ကျမ daughter ငိုတယ် cried. ငိုတယ်ကျမတမီးလည်းလိုက်ငိုတယ်ဖះကျောင်းထဲမှာအကြေကြီးပဲငိုတယ် And I opened my eyes ကျမမျက်စိဖွင့်လိုက်တော့ after almost 15 minutes crying. 15မိနစ်လောက်ကျမတို့ငိုလိုက်တယ် I looked at the cross. အဲ့ဒီမှာကားတိုင်ကိုတွေးလိုက်ရပါတယ် The left side of the cross was လက်ဝါကားတိုင်ရဲ့ဘယ်ဘက်မှာ huge picture in the ပုံအ frame. ကြီးကြီးရှိတယ် The Jesus picture. အဲ့ဒါယေရှုခရစ်တော်ရဲ့ပုံဖြစ်ပါတယ် It was နိုင်ရမှာချိတ်ထားတာ Armenian Christian အဲ့ဒါ church. အာမေနီယန်ခရစ်ယာန်တွေရဲ့ဖျားကြောင်းပါ So I didn't have any faith. ကျမမှာယုံကြည်ခြင်းမရှိ I ပါဘူး didn't know the God, how you can talk to ဖျားလည်းကျမမသိတယ်လို့ဖျားကိုဘယ်လိုစကားပြောလဲကျမမသိပါဘူး relationship, having the relationship. ဖျားနဲ့လည်းကျမမိတ္တာရမပြုတ်ဘူးပါဘူး I look at the cross. အဲ့ and ဒီ I ကား look တိုင် at ကို the ကြည့်တယ် picture, အဲ့ဒီဘယ်ဘက်မှာရှိတဲ့ပုံကိုကြည့်တယ် not with my heart. နှလုံးသားနဲ့ပြောတာတော့မဟုတ်ဘူးပါးစပ်နဲ့ပြောလိုက်တာ I said, Jesus, ယေရှုဖျားကြီး help me. ကျမကိုကူညီပေးပါ I don't know where I'm going. ကျမဘယ်ကိုသွားရမလဲဆိုတာကျမမသိဘူးကျမဘာလုပ်နေတာကျမမသိဘူး Can you help me Not with my heart. သူမကပထမဆုံးအချင်းယေရှုခရစ်တော်ကိုဆုတောင်းတာဖြစ်တယ်အဲ့ဒီဘုရားကျောင်းအထဲမှာလက်ဝါးကားတိုင်ရဲ့ဘယ်ဘက်မှာယေရှုခရစ်တော်ရဲ့ပုံတော်ကရှိနေတာဖြစ်တယ်အဲ့ဒါကြောင့်သူမကယေရှုကိုယေရှုဖျားကျမကိုကူညီပါကျမကအနာဂတ်မှာဘာဖြစ်လာလဲကျမမသိဘူးကျမဘယ်သွားလို့ဘယ်သွားရမှာမသိဘူးကျမကိုကူညီပါလို့သူမကဆုတောင်းတာဖြစ်တယ်ဒါက မွတ်စလင်တယောက်ကယေရှုကိုဥဥဖြားဖြားဆုတောင်းတာဖြစ်တယ်
မွတ်စလင်မှလည်းမဟုတ်ပါဘူးကျွန်တော်တို့တစ်ချိန်ကကျွန်တော်တို့လည်းနတ်စားတွေဟုတ်ပါတယ်ဗုဒ္ဓဘာသာပဲဖြစ်ဖြစ်ဟိန္ဒူပဲဖြစ်ဖြစ်เนาะဒီကူမကူကွယ်ဘူးတဲ့ဘုရားကိုစွတ်တောင်းတဲ့အခါမှာဘယ်လိုတောင်းရမလဲဆိုတာမသိဘူးပေါ့နော်ဆိုတော့ဒီအမျိုးသမီးလည်းယေရှုပုံတော်တော့တွေ့တယ်ဒါပေမဲ့ဘယ်လိုတောင်းရမှမသိဘူးဒါပေမဲ့သူမနှလုံးသားထဲမှာလူချင်တဲ့အရာကယေရှုဖျားကျမကိုကူညီပါပါးစပ်ကနေပြောတာဖြစ်တယ်ဒါပေမဲ့နှလုံးသားထဲမှာယုံကြည်ခြင်းမရှိဘူးပါးစပ်ကနေသာသူမကတောင်းတာဖြစ်တယ်ဆိုတော့အဲ့ဒီတောင်းတဲ့အခါသူမကိုယေရှုကအဖြေပေးတာကိုကျွန်တော်တွေ့ရမှာဖြစ်တယ်ဘာကြောင့်အဖြေပေးတယ်လဲဆိုတော့တောင်းလို့တောင်းလင်ဖွင့်မိတကတောင်းလို့တောင်းလင်ပေးမိတကားကိုခောက်လို့ခောက်လင်ဖွင့်မယ်ဆိုတဲ့ဂရိတော်ကကျမ်းစာထဲမှာရေးထားတာဖြစ်ပါတယ်နားထောင်ကြည့်အောင် And it became out. အဲ့ဒါနဲ့ဖျားကြောင်တက်ကထွက်လာခဲ့ပါတယ် Church, and I stopped crying. Like a little bit. ငိုတာရနားလိုက်တယ်တော်တော်လေးတော့နေလို့ကောင်းသွားတယ် Country, Iran, အဲ့ဒါနဲ့ Turkey. အီရန်နိုင်ငံကနေထွက်ခွာပြီးတူရကီနိုင်ငံကိုရောက်ပါတယ်ဟိုတယ်မှာမိသားစုတည်ပါတယ် I was really sad. ကျမအရန်ကို And ဝမ်းနေ I ပါ was တယ် living in the depression, and I didn't know that. ကျမအဲ့ဒီတော့ကစိတ်ဓာတ်ကျတာကျမမသိဘူး It's past. လနဲ့ချီကြာသွားတဲ့အခါ We were waiting. We didn't know where we want to go. ကျမတို့ဘယ်ကိုသွားမလားကနေဒါသွားမလားအော်စီသွားမလားမသိပါဘူး And ဆိုတော့အဲ့ဒီတုန်းကဒီအီရန်နိုင်ငံမှာဒီရှင်ဘီအုပ်ချုပ်တဲ့ကာလမှာဒီအနောက်တိုင်းနိုင်ငံတွေနဲ့တို့ကမိတ္တဟာယရှိတာဖြစ်တဲ့ရှင်ဘီကဆိုတော့အခုဒီမွတ်စလင်ဘာသာရေးစစ်ပွဲကြီးဖြစ်လာတဲ့အခါမှာကျတော့သူတို့တွေကတိုင်းပြည်ထွက်ခွာပြီးမှဒီတတိယနိုင်ငံမှာသူတို့ကဒီဘယ်လိုပြောနိုင်ငံရေးခုလုံခွင့်ရှောက်တာဖြစ်တယ်ဒါပေမဲ့ဘေးနိုင်ငံကိုသွားရမယ်ဆိုတာမသိသေးဘူးတူရကီမှာရှိတဲ့ဟိုတယ်ကနေသူတို့ကဒီတတိယနိုင်ငံကိုဘယ်လိုပြောမလဲနိုင်ငံရေးခုလုံခွင့်ရှောက်ကြတာဖြစ်ပါတယ် my depression was getting really heavier every day. I felt so that my depression was getting heavier ဆိုတော့သူမရဲ့စိတ်ဓာတ်ကြတဲ့ယောဂပို့ဆိုးလာတယ်လို့ပြောတာဖြစ်တယ်ဆိုတော့သူမရဲ့အမေကိုကြည့်တဲ့အခါမှာလည်းပဲစိတ်ဓာတ်ကြတဲ့ယောဂရှိတယ်အခုအဲ့ဒီကြိမ်ချင်းဟာသူ့သမီးပေါ်မှာလည်းတက်ရောက်တယ်ဆိုတာကိုမိတ်ဆွေတို့စမ်းစာရနားလေထားစေချင်ပါတယ် and I became suicidal. I became suicidal so သူမဟာအဲ့ဒီတူရကီနိုင်ငံမှာဟိုတယ်မှာကိုယ့်ကိုတတ်တယ်ဖို့စဉ်းစားလာတာဖြစ်တယ်ဆိုတော့ဒီကိုယ့်ကိုတတ်တယ်တဲ့နတ်တတ်တယ်တဲ့သူတွေဟာနတ်ဆုကိုအရင်ဝင်ရတာဖြစ်တယ်ဓမ္မတိကျမ်းဖတ်တဲ့သူတွေကတော့ယူဒရှကာယိုဟာသူ့အထင်းမှာနတ်ဆုဝင်တာကိုတွေ့ရမှာဖြစ်တယ်အဲ့ဒီနောက်မှာသူ့တတ်တယ်တာကိုကျွန်တော်တွေ့ရမှာဖြစ်တယ်ဓမ္မရာဇဝင်ကိုဖတ်မယ်ဆိုရင်လည်းပဲနတ်ဝင်တွေကိုတွားကြည့်တဲ့ဘယင်ကြီးရှောလို့ဟာနတ်ဝင်ချင်းခံရတာဖြစ်တဲ့အတွက်နောက်နေ့မှာကိုယ့်ကိုတတ်တယ်တာကိုကျွန်တော်တွေ့ရမှာဖြစ်တယ်ဆိုတော့ဒီခုခေတ်မှာလည်းဘယ်ဘာသာမှာပဲနေတယ်ဖြစ်စေကိုယ့်ကိုတတ်တယ်ခြင်းနဲ့ဆိုလို့ရှိရင်ဒါကနတ်ဆုဝင်နေပြီဆိုတာကိုနားလည်ရမှာဖြစ်ပါတယ် Because the only way I said, Nahi, this is the only way သူ့အတွက်တခုတည်းတော့လမ်းကကိုယ့်ကို you're တတ် gonna တယ် be တာ free from the past, next, future. အတိတ်နဲ့လွတ်ဖို့လည်းမလွယ်ဘူးပိစုပါနဲ့လွတ်ဖို့လည်းမလွယ်သလိုအနာဂတ်နဲ့လွတ်ဖို့လည်းမလွယ်ဘူးလို့ခံစားတယ် It was almost midnight. အဲ့ဒါညတ I ကောင် took my daughter to the bed, ရောက်ပြီးကျမသမီးနဲ့အိယာထခေါ်ဝင်တယ် and I came to သမီး lobby အိပ် of ပျော် the သွား bed. တယ် I was by myself, သူ and မ I was planning သူမတယောက်တည်းဟိုတယ်ကနေထွက်ခွာသွားတယ် myself. ငါကငါဘယ်လိုတတ်မလဲနားလည်းမနာဘူး Any, people, they helped me, take me to the hospital. လူဒီလဲကို I ညီ wanted ပေးတာ to မဟုတ်ဘူး completely, it's ကိုဟာ the ကို best way I was looking အကောင်းဆုံး because နည်းနဲ့ depression ကိုယ့်ကို was တတ်တယ်ဖို့ it's စဉ်းစားနေတာဖြစ်တယ်နာရီလက်တိုင်ခောက်တယ်လို့ခံစားရတာဖြစ်တယ် even I didn't think about my daughter. My daughter. အဖေအကြောင်း How's it gonna be? My daughter. ယောက်ျားသမီးတွေရဲ့အနာဂတ်ကိုလည်းကျွန်မမစဉ်းစားပါဘူးဆိုတော့ဒီနတ်ဆိုးဝင်တဲ့အခါမှာဒီကိုယ့်ကိုတတ်တဲ့အခါမှာကိုသားသမီးကိုညီကိုယောက်ျားကိုဆွေမျိုးအတွက်လုံးဝထည့်မစဉ်းစားတတ်ဘူးပေါ့နော်ဒါကိုနားလည်ထားဖို့လိုတယ်
ဒီနတ်စုတွေကအဲ့လိုမျိုးအလုပ်လုပ်တာဖြစ်တယ်လူတွေကထင်တယ်ဟာဒီလိုကကလေးလေးရှိတယ်မိန်းမလေးရှိတယ်ဘာဖြစ်လို့တတ်သေးတာလဲလို့ပြောဒါပေမဲ့ကာယကံရှင်ကနတ်စုဝင်တဲ့အခါမှာဒီလိုဟိုမိသားစုတွေမငဲ့ညာပဲတတ်တယ်မှာဖြစ်တယ်ဆိုတော့ဒီရှင်ယောဟန်အခန်းကြီး8:44မှာယေရှုကပြောထားပြီးသားဖြစ်တယ်မာနဒီရှေ့ဥစွာမဆိုင်လူအသက်ကိုတတ်တော်သူဖြစ်တယ်ဆိုတာကိုရေးထားပြီးသားဖြစ်တယ်ရှင်ယောဟန်အခန်းကြီး10:10မှာဆိုလည်းမိတ်ဆွေဖတ်ကြည့်ပါနတ်ဆုကလူကိုလိမ်မယ်ဖျက်ဆီးမယ်တတ်မယ်လို့တော့ပြောထားတာဖြစ်တယ်ဆိုတော့ဒီဖျားဘာဖျားမှမကူကွယ်တဲ့ဒီအမျိုးသမီးကိုနတ်ဆုကတိုက်တဲ့အခါမှာအယံကိုလွယ်နေတာဖြစ်တယ်ဒီမိသားစုဝင်တွေကိုဖျက်ဆီးတဲ့အခါမှာလည်းအယံကိုလွယ်နေတာကိုကျွန်တော်ကြားရတာဖြစ်ပါတယ် I came to lobby and I was sitting there by myself. အဲ့တော့အခါမှာသူမထိုင်နေတယ်ပြီးမှအစီအစဉ်ဆွဲနေတယ် And one passenger bus. I Ade thought ma. the passenger bus is a stop. passenger bus ကတခုဟိုတယ်ထဲဝင်လာတယ် And passenger they start to coming to ခရီး inside သည် the တွေက hotel. အထဲကိုဝင်လာတယ် And between these passengers, အဲ့ဒီခရီးသားတွေအထဲမှာ one mother, the mother, မိခင်တယောက် four ပါတယ် kids, ကလေး၄ယောက်ပါတယ် they came in. သူတို့က Kids, ဟိုတယ် they ထဲကိုဝင် start လာတယ် to crying, ကလေးတွေကငိုတယ် getting their, stuff, blankets, and they were so hungry. သူ and တို့ they က were အရန်ပိုက်ဆာနေ crying ကြတယ် loud. And I ran to this family ကျွန်မအဲ့ဒီမိသားစုရှိကိုပြေးသွားပါတယ် and I said, "Ma'am, how can I help you?" အမေဘာကူညီပေးရမလဲကျွန်မကမဲတယ် I'm not able to speak Turkey. Can you help me? I ကျွန် said, မကဆိုတော့သူမအဲ့ဒီလိုသူကကိုတတ်တယ်ဘူးကြံစည်နေတဲ့အချိန်မှာအဲ့ခါမှထိုင်နေတဲ့အချိန်မှာခီးတဲ့တင်ဘတ်ကားကဝင်လာတာဖြစ်တယ်ဟိုတယ်မှာအဲ့ဒီမှာမိခင်တယောက်ပါတယ်ကလေးက၄ယောက်ပါတယ်ကလေးတွေကဘိုက်ဆာနေတယ်ငိုတယ်ဒီမိသားစုကလည်းအီရန်ကနေပြေးလာတာဖြစ်တယ်ဆိုတော့ဘာကူညီပေးရမလဲလို့ပြောတော့အခုတူရကီနိုင်ငံမှာရောကျွန်မတူရကီစကားမပြောတတ်ဘူးကျွန်မကိုကူညီပါလို့ပြောတဲ့အခါမှာသူမကစကားပြန်လုပ်ပေးတာဖြစ်တယ် so, and then she said, "We are Armenian Christian." အဲ့ဒီမိခင်ကပြောတယ်ကျမတို့က Armenian Christian တွေဖြစ်ပါတယ်လို့ပြောတယ်ဆိုတော့ဒီနေ့ Armenia နိုင်ငံရှိတယ် Armenia လူမျိုးတွေကဒီ Iran မှာလာနေတာဖြစ်တယ်အဲ့ဒီမှာဒီမွတ်စလင်ဘာသာရေးအဖွဲ့တွေထားပြီးမှတော်လိုင်းရဲလုပ်တဲ့အခါမှာ Armenia နဲ့ Iran နိုင်ငံမှာရှိတဲ့ Armenian တွေကဒီတဲ့တူရကီဘက်ကိုထွက်ပြေးလာတာဖြစ်တယ် We are coming from Iran. ကျမတို့က And အီရန် our ကနေ life is လာတာ in ဖြစ်တယ် danger. ကျမတို့ကအသက်အန္တရာယ်ရှိပါတယ်တဲ့ဆိုတော့အဲ့ဒီ Armenian ခရစ်ယာန်မိသားစုကပြောတယ်ငါတို့ကအီရန်မှာနေလို့ရှိရင်အသက်အန္တရာယ်ရှိတယ်ဆိုပြီးမှအဲ့လိုပြောပြလာတာဖြစ်တယ် Can you hear me? I can hear you. Yes, we can hear you well. Just Okay. continue, please. Yep. Okay. So, she said, "Yes, you can help me." ကျမကူညီလို့ရတယ်လို့ပြောလိုက်တယ် "Madam, how can I help you?" ဘာကူညီရမလဲကျမ And က then မဲတယ် she said, "I'm looking for Armenian Christian church ကျမ in Turkey." ဒီ in တူရကီမှာ Armenian I can help ဖျားเจ้าလူခရစ်ယာန်ဖျားเจ้าရှင်တယ်လို့ပြောတယ် I got the yellow pages and I find the အဲ့ဒါနဲ့ကျမကအဲ့ဒီစာအုပ်မှာလိုက်ရှာကြည့်တော့ Armenian ခရစ်ယာန်ဖျားเจ้าကိုကျမတွေ့တယ် the priest and I said, "Priest, အဲ့ဒီ there မှာ is ကျမက one ဖုန်း family. ခေါ်ပြီးမှ They are looking for ဒီခရစ်ယာန်အဲ့ဒီဘာသာရေးဆရာကိုကျမ I စ think ကား they ပြော need တယ် help." ဒီမှာဟိုတယ်မှာဒီအီရန်ကနေထွက်ပြေးလာတဲ့Armenian ခရစ်ယာန်မိသားစုရှိတယ်သူတို့ကဆရာသမားရဲ့အကူအညီလိုအပ်တယ်လို့ကျမကအဲ့ဒီစာအုပ်မှာရှာတွေ့တဲ့ဒီမြို့တော်အစ္စတန်ဘူပေါ့နော်တူရကီရဲ့မြို့တော်အစ္စတန်ဘူဟုတ်တယ်အစ္စတန်ဘူကဒီ Armenian pastor တယောက်ကိုသူတို့ခေါ်တာဖြစ်တယ်ခေါ်ပေးတာဖြစ်တယ် He said, "That's fine. Let me just talk with her." Okay ရတယ်တဲ့သူငါနဲ့ပြောပြရ So စေ they talked over the phone. သူတို့ဖုန်းထဲကနေ And ပြော after ကြ a တယ် couple hours, တနိုင်နာလောက် father ကြာ came တော့ to the hotel. ဟိုတယ်မှာဒီ So father က they ရောက်လာ spoke ပါတယ် together with ဆိုတော့သူမဖုန်းအဲ့ဒီမျိုးဒီတတိယနိုင်ငံတွေမှာကဒီ yellow page ဆိုတာရှိတာဖြစ်တယ်အဲ့ဒီစာအုပ်မှာဒီမြို့မှာရှိတဲ့မြို့မှာရှိတဲ့ဒီအဖွဲ့အစည်းတွေကိုကြေညာထားတာပေါ့နော်အဲ့ဒီမှာရှာရင်လွယ်လွယ်လေးနဲ့ရှာတွေ့တာဖြစ်တယ်
ဆိုတော့သူမဖုံးပြောတယ်ဟိုကအမေနဲ့အမျိုးသမီးကဖုံးပြောတဲ့အခါမှာအဲ့ဒီတေးဥဆရာကရောက်လာတာဖြစ်တယ်ဟိုတယ်ကိုရောက်လာတာဖြစ်တယ် Armenian language. I couldn't understand သူတို့ကအာမေးနီးယားလို့ပြောကြတယ်ကျမတော့နားမလည်ပါဘူး the conversation. And the lady, she left to their room. အဲ့ဒီအမျိုးသမီးက And သူ့ Father အခန်းကို started ပြန် talking သွားတယ် with me. အဲ့ဒီပါစတာရဲ့နာမည်ကပါစတာကကျမနဲ့စပြီးမှစကားပြောလာပါတယ် It's really hard. I'm not able to help her. ဟောဒီမိသားစုကိုကူနိုင်ဖို့မလွယ်ဘူး He ဒီမိ said, သားစုကိုငါကူညီဖို့မလွယ်ဘူးလို့အဲ့ဒီဖာဒါကပြောပါတယ်ဒါနဲ့ကျမကမေးတယ်ဘာအခက် the ခဲရှိတာ problem လဲ is this family, they got visa in Tehran. ဆိုတော့ဒီပြဿနာကတဲ့ဒီမိသားစုကတဲ့ဗီဇာတော့ရှိတယ်တဲ့ To Paris, but they couldn't afford the ticket from Tehran to Paris, and then she came with ဒီအီရန်နိုင်ငံကတဲ့လေရင်ပြန်နဲ့ထွက်ဖို့လေရင်လက်မှတ်ဝယ်ဖို့ပတ်စံမရှိဘူးအဲ့ဒါကြောင့်သူတို့ကကုန်းလန့်ကနေပြေးလာတာဖြစ်တယ်ဆိုတော့ဟိုသူတို့ဆက်ပြီးမှသွားမဲ့ခရီးကိုဗီဇာတော့ရထားတယ်ဒါပေမဲ့လေရင်လက်မှတ်ဝယ်ဖို့ပတ်စံမရှိဘူးဒီပြဿနာကိုဖာဒါကလည်းသူမကူညီနိုင်ဘူးလို့ပြောတာဖြစ်တယ် bus to Turkey to get some help from church. ဆိုတော့အဲ့ဒီအာမေးနီးယားမြို့သမီးကအီရန်ကနေမိသားစုလိုက်ဘတ်ကနေထွက်ပြေးလာပြီးမှအခုတူရကီနိုင်ငံအစ္စတန်ဘူမှာရှိတဲ့အာမေးနီးယန်ဖျားเจ้าတွေကိုအကူအညီတောင်းတာဖြစ်တယ်ဆက်ပြီးမှခရီးသွားနိုင်ဖို့ But my church is very poor, Nahi. ဒါပေမဲ့ငါတို့ဖျားเจ้าကအယံကိုဆင်းရဲတယ်လို့ဖာဒါကပြောပါတယ် I can help. ကျမကမကူညီနိုင်ဘူးလို့ပါစတာကပြောပါတယ်ပါစတာကသူတို့အနေနဲ့ပတ်စံမကူညီနိုင်ဘူးလို့ပြောပါတယ် And not only the tickets, because they need to pay off the hotel's bills too. ဆိုပေးကုန်ရမယ်ပတ်စံကလေရင်လက်မှတ်လဲဝယ်ဖို့လိုတယ်ပြီးလို့ရှိရင်ဟိုတယ်တေးခါလဲပေးဖို့လိုတယ်လို့ပါစတာကပြောပါတယ် And I said, okay, Father, if you let us, me, my husband, we're going to pay off their bills. အဲ့ဒါနဲ့ကျမကပါစတာကိုပြောတယ်ကျမအမျိုးသားနဲ့တိုင်ပင်ပြီးမှဒီမိသားစုရဲ့လေရင်လက်မှတ်ဖို့နဲ့ဒီမိသားစုရဲ့ဟိုတယ်စီကိုကျမတို့ပေးပြရစေလို့ပါစတာကိုကျမတို့ပြောပါတယ် If you are able to get the ticket, to buying the ticket for them, everything's going to be okay. ဆိုတော့သူတို့အတွက်လေရင်လက်မှတ်ဝယ်ပေးနိုင်တယ်ဆိုလို့ရှိရင်အားလုံးအဆင်ပြေတော့မှာပေါ့ He said, I didn't promise to her, but ဆိုတော့ဆရာအနေနဲ့ကတော့ဒီအမျိုးအဲ့ဒီအမေနီယန်မိခင်ကြီးကိုဘာမှတော့အမမခံထားဘူး I'm going to try. ဒါပေမဲ့ငါမေးကြည့်မယ်လို့ပြောတယ် So after a couple of days, Father Gasparis came. ရဲ့အနေငယ်ကြားတဲ့အခါမှာအဲ့ဒီဖာဒါကကျမတို့ရှေ့လာပါတယ် And he asked their passport. အဲ့ဒီမိသားစုရဲ့နိုင်ငံကိုလက်မှတ်ကိုမေးတယ် And then he took the travel agency, and they got အမှခီးသွားကုမ္ပဏီကသွားပြီးမှ the ticket. He got the ticket ဟုတ်ကဲ့လက်မှတ်ဝယ်ခွင့်ရတယ် for them. So finally, we paid off their hotel money. ဆိုတော့နောက်ဆုံးမှာဒီအီရန်အမျိုးသမီးဇနီးမောင်နှံနဲ့ကအဲ့ဒီအာမေးနီယန်ခရစ်ယာန်မိသားစုအတွက်လေရင်လက်မှတ်ရောဝယ်ပေးလိုက်တယ်ပြီးရင်ဟိုတယ်ဆေးပါပေးကူပေးလိုက်တာဖြစ်ပါတယ် And the hotel bills, and they left. အဲ့ဒါနဲ့အဲ့ဒီမိသားစုကအီရန်နိုင်ငံဒီပါလေတူရကီနိုင်ငံကနေခီးထွက်ခွာသွားပါတယ် Thank God. And Father Gaspar, he said, I want to know you. Pastor Why youအဲ့ဒီ help အဲ့ဒီ people. I said, အဲ့ဒီပါစတာကကျမကိုမဲတယ်ငါသိချင်တယ်နင်အဲ့ဒီလူတွေကိုနင်ဘာဖြစ်လို့ကူညီလိုက်တာလဲလို့ပါစတာကကျမကိုမဲပါတယ် Father, this is the human being. Why we
အဲ့ဒါလူပဲလေလူသားပဲလေလို့ကျွန်မကပါစတာကိုပြန်ဖြေပါတယ် have to help each other. ငါတို့တယောက်နဲ့တယောက်အချင်းချင်းကူညီဖို့လိုတယ်လို့ပဲကျွန်မကပါစတာကိုပြန်ဖြေပါတယ် And then he said, no, but it's ပါစတာကပြောတယ် no different because you are ဒီတစ်ခုဒီကိစ္စမှာကတော့ဟိုကွဲပြားမှုရှိတယ်ဘာကြောင့်လဲဆိုတော့နင်းကမွတ်စလင်ဟုတ်တယ် Muslim. How the Muslim people are helping Christian people. မွတ်စလင်ကဘယ်လိုနဲ့ခရိယန်တွေကိုကူညီတယ်လဲဆိုတော့ပါစတာကဒီအမျိုးသမီးရဲ့မက်တာပေါ့နော်ဒီမွတ်စလင်အိမ်မှာမွေးတယ်ဖះမရှိဘဲနဲ့ကြီးလာတာဖြစ်တယ်ဒါပေမဲ့ကျင်နာတဲ့နှလုံးသားကရှိထားပြီးသားဖြစ်တယ်ဆိုတော့ဒီလိုမွတ်စလင်အမျိုးသမီးဟာခရိယန်မိသားစုဒုက္ခရောက်တဲ့ကကူညီတာကိုအဲ့ဒီပါစတာကအယံကိုအော်တင်လို့သူမကိုမေကွန်းထုတ်တာဖြစ်တယ် You are so nice. I နင်အယံကိုနင်ကတိတ်ကျင်နာတတ်တာပဲ said, no, I born in a Muslim family, but ဟောကျမကလည်းမွတ်စလင်အိမ်မှာမွေးတာပါ I don't practice Islam. ကျမတို့ကအစ္စလာမ်ဘာသာကိုလက်တွေ့မကျင့်သုံးပါဘူးလို့ပြန်ဖြေတယ် And then he asked me why. I said, we grow အော်ပါစတာကမေးတယ်နင်ဘာဖြစ်လို့အစ္စလာမ်ဘာသာကိုလက်တွေ့မလိုက်ကျင့်တာလဲမေးတဲ့အခါ up without the religion. ကျမတို့ကဘာသာလည်းမရှိပဲကြီးလာတာဖះမရှိပဲကြီးလာတာလို့ပြန်ဖြေပါတယ် So he invited me and my daughter to အဲ့ဒါနဲ့ပါစတာကကျမနဲ့ကျမသမီးကိုဖိတ်ခေါ်ပါတယ် um, for lunch. နေ့လေစာခေါ်ကြွေးပါတယ် The lunch. နေ့လေစာတော့ခေါ်စားတော့လိုက်စားပါတယ် The one thing it's how can I say it's သူမစဉ်းစားနေတယ်ဘယ်လိုပြောရမလဲ I see this in this man. ဒီ I saw this thing in this man. ဒီဆရာအထက်မှာ Completely different. တခြားလူနဲ့လုံးဝကွာတယ်ကျမမသိ Why ဘူး he is different? ဘာဖြစ်လို့သူကတခြားလူနဲ့ကွဲပြားနေတာဖြစ်တယ်သူစားတဲ့ပုံပြောတဲ့ His ပုံ laughing was different. သူပြောရည်တဲ့ Everything was ပုံ different. သူလှုပ်ရှားတဲ့ပုံအားလုံးကကွဲပြားတယ်တခြားလူနဲ့မတူဘူး I've never seen any person in ကျမ my life ဘဝမှာဒါမျိုးလို့တစ်ခါမှမတွေ့ဘူး Why he is different? ဘာဖြစ်လို့ဒီလူကတခြားလူနဲ့ကွာတာဖြစ်တယ်ကျမအဲ့ဒီတော့ကလုံးဝနားမလည်ပါဘူး So he invited me and Eileen, အဲ့ဒါနဲ့ my daughter, ကျမနဲ့ကျမသမီးဖျားကြောင်သွားတယ် and immediately I said, "Okay, we come to see you. Pia- Where's your church?" ဖျား And he ကြောင် said, လာပါ "My လို့ပြောတော့ church ကျမ is လာ in ခဲ့မယ်လို့ the Asian ပြောလိုက်တယ် part. You have And, to take a ferry to come ဖျားကြောင်ရှိတဲ့နေရာနဲ့ to my ပြောပြ church." ပါတယ် And I said, "Sure, no ကျမ problem." လာခဲ့မယ်ပြဿနာမရှိဘူးလို့ပြောလိုက်ပါတယ် I got so happy. ကျမ because ဖိတ်ခေါ်ခံရလို့ I အ said, ရာ "Let's ဝမ်းသာတယ် do it. You know how long I'm gonna stay in the hotel. ဘာဖြစ်လို့ဆိုတော့ဟိုတယ်မှာဘယ်လောက်ကြာနေရမှာမ It's သိဘူးလေ better to get out, you know, from the hotel. go to ဟိုတယ်က some နဲ့ different တနေရာမှာ places ထွက်ခွာ and ပြီးမှ talk to different နေဖို့ people. လိုတယ် So we went to his church. The အဲ့ဒီ church ပါစတာ was ရဲ့ဖျား very ကြောင် old church, ကျွန်တော်တို့ almost, ကျမတို့သွားပါတယ် over 100 အဲ့ဒီ years ဖျားကြောင်က old အနှစ် church, 100 ကျော် but it was little. အိုတဲ့ဖျားကြောင်တစ်ခုဖြစ်ပါတယ် But all the ceremony was အဲ့ဒီမှာ Armenian ဝတ်ပြုကိုးကွယ်နေတာ We ကတော့ couldn't understand အာမေးနီးယားဘာသာ But စ we ကား were ဖြစ်တယ် so happy. ကျမတို့ My နားမလည် daughter, ဘူး we were ဒါ sitting ပေမဲ့ there ကျမရဲ့ because ကျမ everything တမီး was အမ super. ထိုင်တဲ့အခါအယံကိုဝမ်းတာတယ် We couldn't understand. အား but လုံး it က was ကျ very မတို့ nice အတွက် to အယံကိုအားသိစရာဖြစ်တယ် nice people. စကားနားမ So after နားမ the လည်ရင်လည်း ceremony, people ပြော they ပါတယ် came and then interviewed ဆူတောင်းဆွေးပြီးတဲ့အခါ pastor, မှာ introduced us ကျမတို့ကို to them. ပါစတာက And then အဲ့ဒီ they- မှာရှိတဲ့ they- အ we တင်း were သားတွေ so နဲ့ welcome မိတ်ဆက် to ပေး the တာဖြစ် church. ပါတယ်ကျမတို့ကကို So လိုက် and လေးစွာ then ကြိုးဆို he ပါတယ် introduced us to his mother. She was ill. အဲ့ဒါနဲ့ပါစတာကသူ့ရဲ့အမေနဲ့မိတ်ဆက်ပေးပါတယ်ပါစတာအမေကလည်း And နေ then မ he ကောင်းပါဘူး asked me, ပါစတာကကျမကိုမဲတယ် can you come နေ next Sunday လာမဲ့ to the ပတ်မှာ church? ဖျားเจ้าလာနိုင်မလားလို့ I မဲ said, တယ် sure. I တေ said, ချာပေါက် "Okay, လာ you မယ် know." ကျမဖိတ်ခေါ်ခံရတာအရန်ဝမ်းတာတယ် He was so သူ nice. ကကျင်နာတတ်တဲ့သူဖြစ်တယ်ကျမတို့ကအရန်ကောင်းတယ်ကျမတမီးပေါ်မှာလည်းကောင်းတယ် I said, sure. တေချာပေါက်လာမယ် And လို့ after ကျမ the ပြောတယ် ceremony, he အဲ့ gave ဒါနဲ့ me the book. ဖျားเจ้า The book သွား is here, right? သွားတော့ဒီမှာသူကကျမကို 1985. ဆိုတော့
သူမကိုတဲဥဆရာကစာအုပ်တအုပ်ပေးတယ်အခုထိတိအဲ့ဒီစာအုပ်ပေးတဲ့နေ့က1985ခုနှစ်မှာဖြစ်ပါတယ်တဲ့အဲ့ဒီစာအုပ်ကိုသူမအခုလက်မှာကင်ထားတာဖြစ်ပါတယ်သူမကအမေရိကန်ပြည်ထောင်စုဗာဂျီးနီးယားပြည်နယ်မှာအခုချိန်မှာရှိနေတာဖြစ်ပါတယ် He gave this book for me. ဒီကျမ်းစာအုပ်ကိုအဲ့ဒီပါစတာကပေးတာပါ What is this? ဒီစာအုပ်ကဘာလဲလို့မဲတော့ဒါက Bible တမန်ကျမ်းစာဟုတ်တယ်လို့ပြောတယ်ကျမဘွားမှာကျမ်းစာကိုတစ်ခါမှမတွေ့ဘူးကျမကအာမေနီယန်လို့ရေးထားတဲ့ထင်တာမဟုတ်ဘူးဖာစီလို့ရေးထားတာ Oh, we lost you, Nahid. Maybe. I said, You're back. Can you go? ဆိုတော့ဒီအဲ့ဒီပါစတာကသူမကိုစံစာအုပ်ပေးတာတဲ့အခါသူမထင်တာတော့အာမေနီယန်ဘာသာလို့ရေးထားတယ်လို့ထင်တာပေါ့နော်ဒါပေမဲ့ပြန်မဲကြည့်တော့အာမေနီယန်လို့ရေးထားတာမဟုတ်ဘူးတဲ့ဖာစီလို့ရေးထားတာတဲ့ဆိုတော့အီရန်လူမျိုးတွေကကျတော့သူတို့ကဖာစီစကားကိုပြောကြတာဖြစ်တယ်ဆိုတော့ဖာစီလို့ရေးထားတဲ့စံစာအုပ်ကိုသူမကိုပေးတာဖြစ်တယ်ဆိုတော့သူမအေးစစ်စစ်လွယ်လွယ်ကူကူနဲ့ဖတ်လို့ရတာဘာသာပြန်ထားတာဖြစ်တယ်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံသားတွေဆိုလည်းပဲလွန်ခဲ့တော့အနှစ်200မှာဒီအမေရိကန်ပြည်ထောင်စုကအဒေါ်နယ်ဂျက်ဆန်ဆိုတော့ဆရာကြီးဂျက်ဆန်ကမြန်မာပြည်မှာရှင်ပြည်နေရှိတဲ့အချိန်မှာလာပြီးမှဒီကျမ်းစာကိုမြန်မာလူဘာသာပြန်ထားခဲ့တာဖြစ်တဲ့အတွက်အခုမြန်မာပြည်ခရစ်ယာန်တွေကအဲ့ဒီမြန်မာလူဘာသာပြန်ထားတဲ့အဲ့ဒီတမန်ကျမ်းစာကိုမြန်မာလူဖတ်ခွင့်ရတာဖြစ်ပါတယ်အဲ့ဒီကျမ်းစာနဲ့ဒီအမျိုးသမီးကိုင်တဲ့ကျမ်းစာဖာစီလိုဘာသာပြန်တာလည်းအတူတူပဲဖြစ်ပါတယ် Back when Father အခုနနည်းနည်းအဆက်အသွယ်ပြတ်ထက်သွားတယ်ပြန်ပြောပြပေးပါ Armenian, but actually the Bible was in Farsi. yes. ဖာစီလိုရေးထားတဲ့ကျမ်းစာရတယ် The Farsi. ဟိုဒါဖာစီလိုရေးထားတာနင်းဖတ်နိုင်ပါတယ် It's exciting. He said, yeah. သူကစိတ်ဝင်စားလိုက်တာပြောတယ်ဟိုတယ်ကိုယူသွားလိုက်ပါ Just open it and read it. ဖတ်ပါလို့ပြောတယ် And I said, okay. ကျမလည်းယူသွားတယ်ဖတ်ပါမယ်လို့ပြောခဲ့တယ် The ကျမ Bible ဒီ Bible ကျမ်းစာအုပ်ကိုယူလိုက်ပါတယ်ဟိုတယ်ကိုယူသွားတယ် to read it. ကျမဆက်ပြီးမှဖတ်ပါတယ် I read couple pages. စာမျက်နှာတော်တော်လေးကိုဖတ် I လိုက်တယ် didn't get it. ဒါပေမဲ့နားမလည်ဘူး I said, this is the story. ဒါကတော့ပုံပြင်ပဲ And the next Sunday, လာမဲ့တနင်္ဂနွေနေ့မှာဒီစာအုပ်ကိုပြန်ယူသွားလိုက်တယ် I went to the church. ဖျားเจ้าယူသွားလိုက်တယ် And စာအုပ် when I after the ceremony, and I ဒီဖျား said, เจ้าဝတ်ပြုပြီးတဲ့နောက်မှာဖာသာကိုပြောတယ် I brought this book for you. ဒီစာအုပ်ကိုပြန်ယူလာတယ် He said, did you read that? နင်းဖတ်ပြီးပြီလားလို့ဆရာကမဲတယ် I read that. ကျမဖတ်ပါ But တယ် I didn't understand ဒါပေမဲ့ it. နားမလည်ဘူးလို့ကျမပြန်ဖြေတယ် Please take this book. ဆရာပြန်ယူလိုက်ပါဒီ And စာအုပ် then ကို he said again, Nahid, take this book. နာဟီရဲ့ဒီစာအုပ်ကိုနင်းယူသွားပါပြီးရင်ဖတ်ပါဆရာက And he ပြော was တယ် old man. သူကအသက် And ကြီး I ပြီလေ said, you know, I think this is just respect for this ဩ man. လူ This ကြီး is ကို okay. ယူတယ်ဖို့လူတယ်ဆိုမှကျမစာအုပ်ကိုပြန်ယူခဲ့ပါတယ်ဟုတ်ကဲ့ပါ Father ရဲ့ယူမယ် Read it. အဲ I said, okay, I'm going to read it. But ဆရာကဖတ်ပါလို့ပြောတယ် I'm not going to read it. ဒါပေမဲ့သူမရဲ့နှလုံးသားမှာတော့ဟမ်ငါမဖတ်ဘူးလို့သူမကအတွင်းကနေအဲ့လိုပြောတာဖြစ်တယ်ဆိုတော့ဒီအရှက်လေပိုင်းမှာကမွတ်စလင်တွေကဒီခရစ်ယာန်ကျမ်းကိုဖတ်လို့မရဘူးအခုတို့ဒီအီရန်နိုင်ငံတို့ဒီအီရတ်တို့ဆော်ဒီအာရေဗျတို့အီမန်တို့ဒီနော်အဲ့ဒီပတ်ဝန်းကျင်ကနိုင်ငံတွေမှာဒီမွတ်စလင်တွေကကျမ်းစာဖတ်လို့ဒီကျမ်းစာကိုဖတ်လို့ရှိရင်အရင်အပြစ်ကြီးတာဖြစ်တယ်ဒဏ်ပေးခြင်းခံရတယ်ဆိုတော့သူမကကြတော့အီရန်ကနေဒီဘက်တူရကီနိုင်ငံကိုပြေးတာဖြစ်တဲ့အတွက်အဲ့ဒီနိုင်ငံမှာတူရကီကတော့ဒီမိုကရေစီနိုင်ငံဖြစ်တဲ့အတွက်အဲ့လောက်ကြီးမတင်းကျပ်ဘူးပေါ့နော်ဆိုတော့သူမကလူကြီးမှုလို့ယူတယ်ပြီးမှကျန်းစာအုပ်ကိုလက်ခံပါတယ်တဲ့ဒါပေမဲ့အထက်မှာတော့သူမမဖတ်ဘူးလို့ညင်းဆိုတယ်ဒါကဘာကြောင့်ဒီလိုဖြစ်ရတာလဲဆိုလို့ရှိရင်သူမကမွေးကလေးကနေမွတ်စလင်အမမွေးတော်ညာလည်းပဲဖျားမဲ့ဝါဒဘာသာမရှိပဲကြီးပြလာတာဖြစ်တဲ့အတွက်စာရန်ကနေရာယူထားတာဖြစ်တယ်။ဒါကြောင့်ဒီကျမ်းစာအုပ်တွေဆိုလို့ရှိရင်လက်မှာကင်ထားခြင်းတဲ့သဘောမရှိဘူး။ဖတ်ကြည့်ခြင်းတဲ့သဘောမရှိဘူး။လူကြီးကဖတ်ပါလို့ပြောရင်တောင်မှအတွင်းကစာရန်ကဟန်တားထားတာဖြစ်တဲ့အတွက်သူမကပါဇက်ကနေဖတ်မယ်လို့ပြောမှအတွင်းမှာကတော့ငါမဖတ်ပါဘူးလို့လိန်ရတာဖြစ်ပါတယ်။ဒါကအတွင်းထဲမှာဒီ
စာရန်ကနေရယူထားတဲ့အတွက်လူတွေကဒီလိုတုံ့ပြန်တာဖြစ်တယ် So we came to Iranian Tarov. I'm going to Oh, read it, but I'm not going to read it. exactly. ငါဖတ်မယ်ဒါပေမဲ့ငါမဖတ်ဘူး Yes. အဲ့ဒါအီရန်တွေကအတွေ့အခေါ်ဖြစ်တယ်လို့ပြောပါတယ် We came back to the hotel ကျမဟိုတယ်ကိုပြန်လာတယ် and I put the Bible to the drawer. အဲ့ဒီကျမ်းစာအုပ်ကိုကြာတော့အန်ဆွဲတဲ့မှာထည့်ထားလိုက်တယ် Father Gaspar, when he was talking, ဆရာကကျမနဲ့စကားပြောတဲ့အခါမှာတခြားမှာဘာမှမပြော saying his end of the conversation to the Jesus. ယေရှုအကြောင်းပဲပြောတယ် One day I said, Father, တရက်တော့ဆရာကိုကျမပြန် is ပြောတယ် it possible we talk about other things? ယေရှုအကြောင်းမပြောဘဲတခြားကြီးတွေအကြောင်းတွေပြောလို့မရဘူးလားလို့ဆရာကိုကျမပြန်ပြောတော့ He didn't say anything. ဆရာကဘာမှမပြောဘူးကျမကိုပြုံးပြတယ် All the time you are talking about the Jesus. ဖာဒါနေအမေကယေရှုအကြောင်းပဲပြောနေတာဖြစ်တယ်တခြား And he တစ်ခုကို smiled, ပြောပါ but he အောင် laughed. He didn't say anything. ဆရာကတော့ဘာမှမပြောဘူးဆိုတော့ဒီပါစတာကယေရှုခရစ်တော်ရဲ့ကယ်တင်ခြင်းကိုနားလေတဲ့ဆရာဖြစ်တယ်ဒါကြောင့်ဒီမွတ်စလင်အမျိုးသမီးနဲ့သူတို့တိကျတဲ့အခါမှာတွေ့တဲ့အခါတိုင်းမှာယေရှုအကြောင်းပဲပြောတာဖြစ်တယ်ဒါပေမဲ့ဒီမွတ်စလင်အမျိုးသမီးကြတော့သူကယေရှုအကြောင်းကိုမကြားချင်ဘူးဖာဒါခဏခဏပြောတာဒါကြောင့်သူမကမနေနိုင်လို့ဖာဒါယေရှုအကြောင်းမဟုတ်ပဲတခြားဟာပြောလို့မရဘူးလားလို့ပြောတော့ဖာဒါကပြုံးလေးနဲ့ဘာမှပြန်မပြောဘူးဆိုတော့ဒီတခြားစာတန်ရဲ့ဝိညာဉ်နေရာယူထားတဲ့လူတွေကြတော့ယေရှုအကြောင်းကိုကြာနားထောင်လို့ကိုမရဘူးဖြစ်တယ်ဒါကဘေးဘာသာမှာပဲနေယေရှုအကြောင်းကိုကြာနားထောင်လို့မရဘူးဒီတစ်ခုကဒီခုကိလူတွေကအရန်တိလို့လွယ်တဲ့ကာလဖြစ်တယ် I grabbed the Bible ကျမ်းစာအုပ်ကိုယူလာခဲ့တယ်ဟိုတယ်ကို and I didn't read that. ကျမမဖတ်ပါဘူး I didn't read that ကျမပြောကျမမဖတ်နိုင်ဘူးလို့ That week, ပြောတယ်အဲ့ဒီပတ်မှာပဲ I think the Sunday we came back from the church. တနင်္ဂနွေမှာဖျားเจ้าကပြန်လာတယ် Wednesday or Thursday, I can't ဘဒို remember. ဟူလာကြာတာပတေနဲ့ညမှာကျမအိမ်မက်မဲ့ပါတယ် And my ဆိုတော့ဒီအိမ်မက်ထဲမှာယေရှုခရစ်တော်ကသူမကိုဘယ်လိုယူပါယုံပြတယ်လဲဆိုတာစပြီးမှနားထောင်ရအောင်မြောက်များစွာတော့အရှေ့လေပိုင်းကမွတ်စလင်တွေဟာယေရှုခရစ်တော်နဲ့တွေ့ကြတာဖြစ်တယ်ဒါကြောင့်သူတို့ကယုံကြည်လာတာဖြစ်တယ်ယေရှုတာသူတို့နဲ့မတွေ့လို့ကတော့အရှေ့လေပိုင်းကမွတ်စလင်တွေယုံလာဖို့မလွယ်ဘူးပေါ့နော်နားထောင်ကြည့်အောင်ယေရှုကသူမကိုအိမ်မက်ဘယ်လိုပြတယ်လဲဆိုတာ dream was I was standing somewhere, ကျမတနေ့ရမှာရက်နေတယ် and then someone came, တစုံတယောက်ကျမရှေ့လာတယ် and then he put one bronze pot. โอเคကြီးနဲ့လှုပ်ထားတဲ့ဇလုံးတစ်ခုယူလာတယ်အဲ့ဒီမှာရေအပြည့်ထည့်ထားတယ် And then he came back, ပြီးရင်ပြန်ခောက်လာတယ် small blue, အပြာရောင် dusty blue ဖုံလေးနဲ့ကတ်တယ် bottle, ဘူးတစ်ခုပါတယ်အဲ့ဒီထဲမှာစီရှိတယ်ဘိတိတ်စီ and ဖြစ်တ then ယ် he dropped it to the water. အဲ့ဒီစီကိုရေပေါ်မှာနည်းနည်းတွန်ချတယ် And I look at the water, အဲ့ဒီရေကို and ကျ then မ all အိမ်မက်ထဲမှာကြည့်တဲ့အခါ the oil အဲ့ဒီစီက start to gathering တ together. နေရာထဲမှာစုံသွားတာတွေ့ရတယ် And then I saw the image of the Jesus. I saw the image of Jesus အဲ့ဒီစီကစုသွားတဲ့အခါမှာအဲ့ဒီရေထဲမှာယေရှုခရစ်တော်ရဲ့ပုံကိုသူမကချက်ချင်းမြင်ရတာဖြစ်တယ်ဒါကသူမရဲ့အိမ်မက်ထဲမှာ Which is exactly the picture I saw at the church in Iran. In အဲ့ဒီပုံကဘယ်ကပုံနဲ့တူလဲဆိုတော့ဟိုးသူမရဲ့မိခင်နိုင်ငံအီရန်နိုင်ငံမှာသူမခရီးမထွက်ခင်တရက်အလိုမှာဖျားเจ้าမှာမြင်ခဲ့တဲ့အဲ့ဒီဓာတ်ပုံကွက်တိတူနေတာကိုအိမ်မက်ထဲမှာတွေ့ရတာဖြစ်တယ် Armenian church in Iran. This is just only my dream. အဲ့ဒါကျမရဲ့အိမ်မက်ပါ And I woke up အဲ့ဒါနဲ့ကျမနိုးလာတယ် and I felt I am different person. My အဲ့ဒီချိန်ကစပြီးကျမဟာမနေ့ကလူနဲ့မတူတော့ပဲကွဲပြားသွားတဲ့သူဖြစ်လာတယ်လို့ပြောတယ်ဆိုတော့ဒီအိမ်မက်ထဲမှာယေရှုနဲ့တွေ့တဲ့အခါမှာသူမနိုးလာတဲ့အခါသူမရဲ့ဒီခန္ဓာစနစ်ဝိညာဉ်စနစ်တွေကစပြောင်းလာတာဖြစ်တယ်နားထောင်ကြည့်ရအောင် body was shaking. ကျမကိုယ်ခန္ဓာကတုန်လှုပ်နေတယ် I was crying ကျမကအလိုလိုနေငိုတယ် non-stop.
non stop ညက်လို့မရဘူးဒါကဖျားတခင်ရဲ့ဝိညာဉ်တော်ကစပြီးမှအလွတ်လောက်တာဖြစ်ပါတယ် Then that time, ဘာဖြစ်လို့ဆိုတော့သူမကဒီမွတ်စလင်အိမ်မှာမွေးတော်ညာလည်းပဲဖျားမဲ့ပုံစံနဲ့ကြီးလာတာဖြစ်တဲ့အတွက်စာတန်ကချက်ကုတ်စကန်ယူထားပြီးသားဖြစ်တယ်ဆိုတော့အဲ့ဒီတကူတွေအကလုံးပြစ်ပြစ်သွားဖို့လိုတာဖြစ်ပါတယ် my husband, he called the downstairs. The ကျမအမျိုးသားကအောက်ထပ်မှာရှိတဲ့လူတွေကိုလာတော့ခေါ်တယ် blanket. ဆောင်းခုနှစ်ထဲလောက်ယူလာတယ်ကျမကတုံခါနေလို့ပါ And then they thought I have a သူတို့ထင်တာကကျမမှာအေးမိနေတယ်လို့ထင်တာပါ flu that time because it was a winter, hardest အဲ့ဒီတော့ကအေးတဲ့ရာသီပါ winter in Istanbul. So they covered me with the almost သူတို့ 10 က days. ဆောင်းနဲ့ My ကျမကို body ပတ်ထား was ပေးတယ် shaking. ဒါပေမဲ့ကျမပါဒီကုခန္ဓာက And တုံခါ non-stop နေ I ပါတယ် was crying. ရက်လို့မရပဲငိုနေပါတယ် And then my situation, my feeling was the same thing. It took almost until morning, the same. မနေ့ရောက်လာရင်လည်းဒီအတိုင်းပဲဖြစ်နေတာ I said, I'm going to call to Father Gaspar. အဲ့ဒါနဲ့ကျမက Father ကိုခေါ်ပါတယ် Father ကိုညီနိုင်မယ်လို့ကျမ And I ထင်တယ် said, Father, I need your help. Father ရေကျမ He ကို said, ညီလိုတယ် What happened? ဘာဖြစ်တာလဲ Father, everything is different. အကလုံးကပြောင်းလဲသွားပြီ The earth is moving ကဘာကြီးကတုံလုံးနေတယ် around me. ကျမနဘေးမှာ And he said, what else? တခြား I ဘာ said, ဖြစ်တယ်လဲ my body is shaking. ကျမတကုံလုံးတုံခါနေတယ် And လို့ then I ဆရာကိုပြောပြတယ် my crying. ကျမငိုတာရက်လို့မရဘူးလို့ပြောပြလိုက်တယ် And I said, Father, I think it's end of the world. Father I think this is end of the war ဆိုဖုန်းထဲကနေ Father ကိုပြောပြတယ် Father ရေဒီကဘာကြီးကတော့နောက်ဆုံးအချိန်ရောက်ပြီနဲ့တူတယ်လို့သူမကဖုန်းထဲကနေ Father ကိုပြောပြတာဖြစ်တယ် He said, Nahid, you don't believe the God. Father ကသူ့ကိုပြောတယ်ကျမကိုပြန်ပြောတယ်နင်ကဖះကိုမယုံကြည်ဘဲနဲ့ဘာဖြစ်လို့အဲ့လိုစကားပြောတာလဲ How do you know today is the end of the world? ဒီကဘာကြီးဟာဒီနေ့ပဲကုံသွားတော့မယ်ဆိုတာနင်ဘယ်လိုနဲ့တိတာလဲ I said, I hear that. I hear if the world is ဆိုတော့ဒီသူမကကဘာကြီးဟာနောက်ဆုံးရက်ကိုရောက်နေပြီဆိုတော့ခံစားချက်ကိုရတာဖြစ်တယ်ဆိုတော့ Father ကိုပြောပြလိုက်တော့နင်ကဖះသခင်ကိုမယုံကြည်ဘူးစမ်းစာကိုလည်းနင်မသိဘူးဆိုတော့နင်ဘယ်လိုနဲ့ဒီကဘာကြီးရဲ့နောက်ဆုံးအချိန်ရောက်ဘယ်လိုနင်ဘယ်လိုပြောနိုင်တာလဲဘာဖြစ်လို့ဆိုတော့တမန်စမ်းစာထဲမှာဒီယခုမြင်ရတဲ့ကဘာကြီးဟာပျောက်ကွယ်သွားမယ်ယခုမြင်ရတဲ့နေတွေလတွေကြေတွေအကုန်လုံးပျောက်ကွယ်သွားမှာသမုတ်တွေကလည်းရွေ့လျာပျက်စီးသွားမယ်လို့ဗျာဒိတ်ကျမ်းမှာရေးထားတာဖြစ်တယ်ဆိုတော့သူမကဒီကဘာကြီးကကုံတော့မယ်လို့ပြောတော့ပါစတာပြောတာနိဘယ်လိုနဲ့ဖះကိုမယုံတဲ့လူကနိဘာဖြစ်လို့ဒီတမန်ကျမ်းစာထဲကဟာကိုမင်းထပြောနေတာလဲလို့ပြောတော့မဟုတ်ဘူးကျမကြားဘူးတယ်လို့ပြန်ဖြေပါတယ်ဆိုတော့ဧကမှာပဲဒီကဘာကြီးဟာနောက်ဆုံးတော့အချိန်ဖះသခင်အတတ်မှတ်ထားတာဖြစ်ပါတယ်လို့ end of the world. The earth, everything is going to change. It's going to shake. သူမကကြားဘူးတယ်ကြားဘူးထားတာဖြစ်တယ်ဒီကဘာကြီးဟာအကုန်လုံးပြောင်းလဲသွားမယ်ပျက်စီးသွားမယ်ဆိုတာသူမကြားဘူးတယ်လို့ပါစတာကိုပြန်ပြောပြတယ် Said, no, everything is fine. ဘာမှမ Nothing ဖြစ် is ဘူး going to be အကုန်လုံးကအဆင်ပြေသွားမှာပါလို့ပါစတာကပြောတယ်ကြောက်စရာမလိုဘူးလို့ပြောတယ်မပူနဲ့လို့ပြောတယ် and come to the church. သူငါလာဖះเจ้าကိုလာခဲ့ပါလို့ပြောတယ် And I took my daughter. We went to the church. ကျမ He တမီး was ကိုခေါ် waiting ပြီး for မှ us. ဖះเจ้าကိုသွားတော့ဆရာကဖះเจ้าမှာစောင့်နေပါတယ် And he saw me the same situation. ဆရာကကျမကိုမနေ့ကအချိန်နဲ့အတိုင်းတွေ့ပါတယ် 10 p.m. to almost 10 a.m. မနေ့ည10နာရီကနေဖြစ်တာမနေ့10နာရီအထိဒီအတိုင်းဖြစ်နေတာ He said, I said, Father, can you help me? ကျမက Father ကိုမဲတယ် And Father ကျမကိုကူညီနိုင်မလားကျမကတော့တည်တော့မယ်လို့ကျမ Father ကိုမဲပါတယ် he said, no, you are not dying. You need Father to ပြော peace." တယ်နင်တည်မှာမဟုတ်ပါဘူး You are not dying You need the peace နင်လူအပ်တာကငြိမ်သက်ခြင်းပဲဖြစ်တယ်လို့ Father ကပြောပါတယ် I said, peace. ကျမက Father ကိုပြန်မဲတယ် peace ငြိမ်သက်ခြင်းအော်ပြီးမှပြောတာဖြစ်တယ် The normal, actually, yes, I whatever if you want to do, help me because I want to go back to normal life. ကျ
ကျမကဆရာကိုပြောတယ်ဆရာလောက်တတ်တယ်လို့လောက်ပါကျမကတော့ငကူအတိုင်းပုံမှန်ဘဝကိုပြန်ရချင်တယ်လို့ဆရာကိုပြောပါတယ် So, and he said, ဆိုတော့ပါစတာကနင်းလိုအပ်တာက peace ညင်သက်ခြင်းဟုတ်တယ်ဆိုတော့အဲ့ဒါလေးကိုပဲသူမကိုပြောပြတာဖြစ်တယ်ဆိုတော့ဒီယေရှုခရစ်တော်ဟာညင်သက်ခြင်းကိုပေးတယ်ဆိုမှစံစာမှာရေးထားတာဖြစ်တယ်ယေရှုခရစ်တော်ပေးတဲ့ညင်သက်ခြင်းဟာတခြားလူတွေပေးတဲ့ညင်သက်ခြင်းနဲ့မတူဘူးလို့စံစာကရေးထားတာဖြစ်တယ်ဆိုတော့ပါစတာကဘုရားမှုတော်ဆောင်ဖြစ်တဲ့အတွက်နင်းလိုအပ်တာကအဲ့ဒီညင်သက်ခြင်းပဲဖြစ်တယ်လို့ပြောပြတာဖြစ်ပါတယ် okay, you need the peace. I said, yes, I need peace. ကျမညင်သက်ခြင်းလိုချင်တယ်လို့ပြန်ဖြေပါတယ် So he took me to the church, ဘုရားကျောင်းထဲကိုကျမခေါ်သွားတယ် and then he went to his neighbor, သူ့အိမ်နီးနားချင်းကိုတော့ခေါ်တယ် Christian people. And the couple, they came to the Armenian church. Korean မိသားစုဇနီးမောင်နှံလိုက်လာတယ် She said, why are you crying? နင်ဘာဖြစ်လို့ငိုနေတာလဲလို့ခေါ်လာတဲ့အမျိုးသမီးကမဲ I တယ် don't know what's going on. ကျမမသိဘူးကျမဘာဖြစ်တာကျမမပြောတတ်ဘူးလို့ပြန်ဖြေတယ် And then father came and he said, Father ကလာတယ် I'm going to baptize you. နင့်ကိုငါနှစ်ချင်းပေးမယ် I'm going to baptize you ဆိုတော့ Father ကလာမှငါနင့်ကိုနှစ်ချင်းပေးမယ်လို့ပြောတာဖြစ်တယ်ဆိုတော့နှစ်ချင်းလို့ပြောတဲ့အခါ baptism ပေးတာလို့လည်းခေါ်တယ် baptize ဆိုတာ baptize ဆိုတော့ယေနှစ်ချင်းပေးတာယေနှစ်ပေးတာ baptism ပေးတာဆိုတော့သူမကိုပါစတာကပြောတယ်နင့်ကိုငါယေနှစ်ချင်းပေးမယ် Didn't know what is the baptism. Baptism I didn't know what is the baptism baptism ခံတယ်နှစ်ချင်းခံတယ်ဆိုတာဘာကိုပြောတာကျွန်မမသိဘူးဆိုတော့သူမကမွတ်စလင်မှာမွေးတော်ညာလည်းပဲဟိုဘာလဲဟိုမွတ်စလင်ဖျောက်လည်းယုံတဲ့သူမဟုတ်ဘူးကျမ်းစာလည်းဖတ်တယ်လို့မဟုတ်ကြတော့ဒီနှစ်ချင်းခံတယ်ဆိုတဲ့စကားလုံး baptism ဆိုတဲ့စကားလုံးတော့မှသူမကမကြားဘူးဖြစ်တယ်เนาะဒါပေမဲ့ဓမ္မတိကျမ်းကိုမိတ်ဆွေတို့ဖတ်တဲ့အခါမှာဗတ္တဇံယောဟန်ဟာယူဒလူတွေကိုနောင်တရကြလို့နောင်တရကြလို့နော်ခရစ်တော်လာတော့မယ်ဆိုမှအဲ့လိုတရားဟောတဲ့အခါယူဒလူတွေကနောင်တရပြီးမှယောဒန်မြစ်မှာဗတ္တဇံယောဟန်ကယဉ်နှစ်ချင်းပေးတာကိုတွေ့ရမှာဖြစ်တယ်ဆိုတော့နောင်တရတဲ့သူကိုနှစ်ချင်းပေးတာဖြစ်တယ်ဆိုတော့အခုဒီမျိုးသမီးကိုလည်းပါစတာကနှစ်ချင်းပေးမယ်တဲ့နင့်ညင်တဲ့ချင်းရဖို့နှစ်ချင်းပေးပါမယ်တဲ့ဆိုတော့ဒီမျိုးသမီးဟာမွတ်စလင်မိသားစုမှာကြည်တာဖြစ်တဲ့အတွက်နှစ်ချင်းခံတယ်ဆိုဘာကိုပြောမှန်းကိုတီးမှမသိတာ I said, baptism. What is the baptism? What is baptism နှစ်ချင်းခံတယ်ဆိုတာ baptism ဆိုတာဘာကိုပြောတာလဲဗတ္တိဇံဆိုတာဘာကိုပြောတာလဲပါစတာကိုပြန်မေးပါတယ် He said, I'm going to ask you, ငါနှစ်ကိုမဲမယ်လို့ဆရာကပြောတယ် do you want to get back to normal? Do you want to နင်းကျမရဲ့ကငကူအတိုင်းပုံမှန်ဖြစ်ချင်သလားလို့ပါစတာကကျမကိုမဲပါတယ် get peace in your နင်းညင်တဲ့ချင်းလူချင်သလားလို့မဲပါတယ် in yourself? I said, sure. စေချပါလို့ချင်တယ် What is the baptism? ကျမကဗတ္တိဇံဆိုတာကျမနားမလဲ I ဘူး need to baptize you. ငါနှစ်ကိုဗတ္တိ Okay. ဒီနှစ်ချင်းပေးဖို့လိုတယ်လို့ပြောတယ် So ကျမက okay လို့လက်ခံ he လိုက် said, တယ် stay here. ဒီမှာနေပါလို့ And ဆရာက he ပြော said, တယ် this woman, she's going to be your witness. အခုနအင်းနီနာချင်းကခေါ်လာတဲ့အမျိုးသားရဲ့မိန်းမဒီအမျိုးသမီးဟာနင်းနှစ်ချင်းခံတဲ့အခါနင်းအတွက်တက်တယ်ဖြစ်တယ်နော်မျက်မြင်တက်တယ်ဖြစ်တယ်လို့ပါစတာကရှင်းပြပါတယ် I didn't know what's the meaning of the witness. I didn't know what is the meaning of witness တက်တယ်ခံဆိုတာဘာကိုပြောကျွန်မလည်းနားမလည်ဘူးဆိုတော့ကျွန်တော်တို့မြန်မာပြည်မှာကျွန်တော်နှစ်ချင်းခံတာတော့ကျွန်တော်တို့လည်းနှစ်ချင်းခံကြတာပဲနော်ဒါပေမဲ့နှစ်ချင်းခံတဲ့အခါတက်တယ်လူတွေဆိုတာလည်းကျွန်တော်တို့လည်းမသိဘူးစမ်းစာထဲမှာလည်းမတွေ့ဘူးဒါပေမဲ့ဒီအခုဒီပါစတာရဲ့ church မှာတော့တက်တယ်ခံတယောက်ခေါ်ထားတာကိုကျွန်တော်တို့ကြားရတာဖြစ်ပါတယ် And then she stood behind me. အဲ့ဒီအမျိုးသမီးကကျမအနောက်မှာရပ်နေပါတယ် And I was just watching what Father Gaspar is ဒီ Father Gospel ဘာလို့မလဲဆိုတာကျမကစောင့်ကြည့်နေပါတယ် ပထမတော့သူ့ရဲ့ဖုန်ကြီးဝတ်လုံကရင်ဝတ်လိုက်ပါတယ် Another place of another room of the သူက church. ဖျားเจ้าအခန်းတစ်ခုတည်းဝင်သွားတယ် And he came back
ပြန်ထွက်လာတဲ့အခါ is in his hand သူ့လက်ထက်မှာ the bronze pot ကဲကျေးဝါရောင် full of water, ကရေပြည့်ထည့်ထားတယ် the same size, Wow. အရွယ်စားအတူတူပဲ and then he put front of my feet ကျမအရှိမထားထားတယ် on the floor. Now, the same bronze pot that she dreamed just the night before. ဆိုတော့ဟိုဘက်ကဆီယာဖရီဒီကမဲတဲ့အဲ့ဒီအခုယူလာတဲ့ကျေးဝါရောင်အဲ့ဒီအိုးကမနေ့တုန်းကနေအိမ်မက်ထဲမှာမြင်တဲ့အတိုင်းပဲလားလို့မဲတာဖြစ်တယ် Exactly Wow. the same size, လုံးဝပဲအရွယ်စားကအရွယ်စားအယောင်အကုန်လုံးကွက်တိတူတယ်လို့ပြန်ဖြေပါတယ် same color, same shape. ပုံစံလည်းအတူတူပဲ Glory to God. ဆိုတော့ဒီအိမ်မက်ထဲမှာမြင်ခဲ့တဲ့အရာအခုကတကယ်လက်တွေ့ဖြစ်လာတာဖြစ်တယ်ဆိုတော့အိမ်မက်ထဲမှာအဲ့ဒါလို့သူမကိုအိမ်မက်ယူပါယုံပေးတာကယေရှုခရစ်တော်ကိုယ်တိုင်ကပေးတာဖြစ်တယ်ဒါကြောင့်ဒီတမန်ကျမ်းစာဓမ္မဟောင်းဓမ္မတစ်ကိုဖတ်တဲ့အခါမှာဖျားသခင်ဟာလူတွေကိုအိမ်မက်အဖြစ်စကားပြောတဲ့ဖျားဖြစ်တယ်ဆိုတာကိုကျွန်တော်ကျမ်းစာအဖြစ်သိထားတာဖြစ်တယ်လို့ဒီအမျိုးသမီးကိုလည်းပဲယေရှုခရစ်တော်ကသူမကိုအိမ်မက်အဖြစ်စကားပြောတာကိုကြားရတာဖြစ်ပါတယ် And then he put on the floor, and then he went back. အဲ့ဒါနဲ့အခန်းထဲကိုပြန်ဝင်သွားတယ် Back to the same room, အဲ့ and ဒီ then အခန်း he ထဲ came မှာ back ပြင်းပြန်ခောက်လာတယ် with little blue light အဲ့ဒါ blue အပြာရောင် plastic အဲ့ဒါ bottle, ဖုံမို့လဲကတ်တယ်အဲ့ဒီ which it was ဘိတိတ် in စီ my dream. အိမ်မက်ကျမအိမ်မက်ထဲမှာမြင်တဲ့အတိုင်းပါပဲ And then he baptized အဲ့ဒီ with that oil အဲ့ဒီ the စီ name ကို of the Father, Son, ခ Holy မည်းတော် Spirit. သားတော်တန်ရှင်တော်ငင်တော်သုံးပါးတဆူနာမနဲ့ကျမကိုနှစ်ချင်းပေးပါတယ် Wow. And then he dropped to the water. အဲ့ဒီရေထဲကိုအိမ်မက်ထဲမှာမြင်တဲ့အတိုင်းပဲ And I စီ said, ကိုချတယ် no way, because ကျမကပြောတယ်ဘလို့မှမဖြစ်နိုင်ဘူး no way nobody knows what is what's going, because I didn't talk about my dream to the Father Gaspar. ကျမအိမ်မက်ထဲမှာမြင်တဲ့အရာကိုဘယ်သူမှကျမမပြောထားဘူးအခုဒီလိုဖြစ်လာတာ no way သူမမယုံနိုင်ဘူးဖြစ်တယ် He didn't know anything. Wow. ဒီဆရာကကျမအကြောင်းလုံးဝမသိထားဘူးကျမအိမ်မက်အကြောင်း And then immediately after the baptism, အဲ့ဒါနဲ့ကျမနှစ်ချင်းယူလိုက်တယ် I felt heavenly peace. ကောင်းကင်ကငြိမ်သက်ခြင်းကိုကျမကိုယ်ခန္ဓာထဲမှာရတယ် My soul is completely disconnected from the earth. ကျမရဲ့ဝိညာဉ်ဟာကဘာမြေကြီးနဲ့ဆက်တွယ်မှုလွတ်သွားတယ် I remember I felt I am in the heaven, I am in the peace. ကျမကကောင်းကင်နိုင်ငံမှာရောက်နေတယ်လို့ခံစားရတယ်ငြိမ်သက်ခြင်းမြင့်မောက်တော်ကိုခံစားရတယ် I couldn't move. ဒါပေမဲ့ခန္ဓာကိုယ်ကမလှုပ်ရှားနိုင်ဘူးခန္ဓာကိုယ်ကစကားမပြောနိုင်ဘူးဖြစ်သွားတယ် I was almost for a couple of hours. I was in နိုင် the peace, 2နာရီ heavenly 3နာရီလောက် peace. I felt ကောင်းကင်နိုင်ငံရဲ့ငြိမ်သက်ခြင်းကိုကျမခံစားရတယ်အဲ့ဒီအချိန်မှာကောင်းကင်နိုင်ငံရဲ့ငြိမ်သက်ခြင်းကိုကျမကိုယ်တိုင်ခံစားရပါ and တယ် then they started talking with me. သူတို့ကကျမကိုစကားပြောတယ်ဒါပေမဲ့ကျမပြန်ပြောလို့မရဘူး I couldn't open my eyes. ကျမမျက်စိဖွင့်လို့လည်းမရဘူး And then finally they carried me 3 hours နောက်ဆုံးတော့သူတို့3ယောက်ဟာကျမကိုဖျားချောင်းအပြင်ဘက်ကို outside of the church. ကိုမှားသွားပါတယ် It took almost a couple of hours. Sitting နိုင်ရအနေငယ်ကြာအမှထိုင်နေတဲ့အခါ little by little, ဖြည်းဖြည်းစီကျမပြန်လွတ်မြောက်လာတယ် and they asked me a couple of questions. သူတို့ကကျမကိုမဲတယ်ဘာဖြစ်တာလဲ And I explained them. This ကျမသူတို့ ceremony ကိုရှင်းပြပါတယ် was in last night in my dream. ဒီနေ့နေ့ချင်းခံတဲ့အစီအစဉ်ကမနေ့ညအိမ်မက်မှာကျမမြင်ပြီးသားဖြစ်တယ်လို့ပြောပြတယ်အဲ့ဒါနဲ့သူတို့အယံအော်သွားကြတယ် So ဆိုတော့ဒီမှာသူမကကောင်းကင်ကညင်တက်ခြင်းကိုခံစားရတယ်လို့ပြောတာဖြစ်တယ်သူမရဲ့အသက်တာမှာအသက်ဆက်ဆက်ဖြစ်တယ်ဒီညင်တက်ခြင်းကဘယ်သူကပေးတာလဲယေရှုခရစ်တော်ကပေးတာဖြစ်တယ်ဒါကြောင့်ယေရှုခရစ်တော်ကငါဒီတင်တို့ကိုညင်တက်ခြင်းပေးတယ်တခြားလောကီသားတွေပေးတဲ့ကဲ့သို့မပေးဘူးဆိုတာဒါကိုပြောတာဖြစ်ပါတယ် after a couple of months, လာအနေငယ်ကြာတဲ့အခါ too many miracles happened. နမိတ်လက္ခဏာတွေအများကြီးဖြစ်ပါပါ We တယ် got visa, me and my daughter. We ကျ came မ to United ကျမ States. သမီးအမေရိကကိုတွားဖို့ဗီဇာရပါတယ် And then we established in Virginia.
ကျမတို့ Virginia မှာအထိုင်ချပါတယ် happened ဒီ finally မှာလည်းနမိတ်လက္ခဏာဖြစ်ပါတယ် established in Virginia. ဆိုတော့သူမကဒီ Virginia ပြည်နယ်ကိုနိုင်ငံရေးခုလုံခွင့်နဲ့ရောက်ချလာတာဖြစ်တယ်ကျွန်တော်လည်းဒီ Virginia ပြည်နယ်မှာအခုဘာသာပြန်တဲ့အချိန်မှာရှိနေတာဖြစ်ပါတယ်လို့ဖျားတခင်ကအလွန်ပဲအောပဲတော့ဖျားဖြစ်တယ်ဆက်လက်နောက်ထောင်ကြည့်အောင်သူမအမေရိကကိုရောက်လာပြီးတဲ့နောက်ဘာတွေဖြစ်တာလဲ And I was looking for Iranian church. ကျမက Iranian Iran They Korean said we don't ဖျား have ကြောင် Iranian လိုက်ရှာတယ် church in ဒီကလူတွေကပြောတယ်ဒီမှာ Virginia မှာ Iran Korean ဖျားကြောင်မရှိဘူးလို့ပြောတယ် the home. So people they were gathering ကျမ together တို့ to အိမ်မှာပဲဝိုင်းပြီး in မှ Bible ဆု study တောင်းကြပါတယ် at home. ကျမ်းစာလေ့လာကြပါတယ် It was American pastor. ကျမတို့အိမ်ကိုလာပေးတာက American pastor ဖြစ်ပါတယ် And he had a passion for Iran. အဲ့ဒီ pastor ကအီရန်လူမျိုးတွေအရန်ချစ်တယ် Farsi အီရန်ဘာသာစကားကိုလေ့လာတယ် teaching, သူတို့ကကျမတို့ကိုကျမ်းစာသင်ပေးပါတယ်ကျမတို့အိမ်မှာ and ပါ I find them from the Yellow Pages. ကျမအခုနဒီအစ္စတန်ဘူလ်မှာနော်တူရကီနိုင်ငံမှာYellow Page ဆိုစာအုပ်မှာဟိုတဲဥဆရာကိုလိုက်ရှာတကယ်တော့အမေရိကမှာလည်းအဲ့ဒီလိုပဲစာအုပ်ရှိတာဖြစ်တယ်သူမကဒီစာအုပ်ထဲကနေပါစတာကိုရှာတွေ့ပြီးမှအမေရိကန်ပါစတာကသူမတို့အိမ်မှာလာပြီးမှစမ်းစာတင်ပေးတာဖြစ်ပါတယ် So little by little, အဲ့လိုနဲ့တဖြည်းဖြည်း I start to understanding, reading, and I စမ်းစာကိုဖတ်တဲ့အခါမှာတဖြည်းဖြည်းနားလည်လာပါတယ် understanding the Christ. ယေရှုခရစ်တော်ဘယ်သူလဲဆိုတာနားလည်လာတယ်ခရိယန်ဆိုတာဘာလဲဆိုတာကျွန်မနားလည်လာပါတယ် But still, I wasn't sure ဒါပေမဲ့ကျွန်မအထင်းမှာတိုက်ခတ်တဲ့အရာတစ်ခုရှိနေပါသေးတယ် the only way Mm-hmm. to eternity is the Christ. အဲ့ဒါသာဝရကာလကိုတော့ယေရှုခရစ်တော်ကတပါးတိဖြစ်တယ်ဆိုတာကိုကျွန်မကလက်ခံဖို့ခက်ခဲတယ်တိုက်အထင်းမှာတိုက်နေပါသေးတယ် The God has opened my eyes to Himself. လအနည်းငယ်ကြာတဲ့အခါမှာနေ့အနည်းငယ်ကြာတဲ့အခါမှာကျွန်မနှလုံးသားကိုဖျားတခင်ဖွင့်ပေးပါတယ် အဲ့ဒီချိန်ကစပြီးကျွန်မဖျားကိုအယံကိုစာငတ်ပါတယ် အဲ့ဒါကျွန်မစမ်းစာကိုလေ့လာတဲ့အခါမှာကျွန်မနားလည်လာပါတယ် Couple courses, အဲ့ဒါနဲ့ကျွန်မစမ်းစာသင်တန်းတွေတက်ယူပါတယ် Old Testament and New Testament. ကျွန်မဓမ္မဟောင်းနဲ့ဓမ္မတစ်နှစ်ခုစလုံးကိုလေ့လာပါတယ် And I was so thirsty to ကျွန်မ serving the gods. အယံကိုဖျားတခင်ရဲ့မို့တော်မြတ်အတွက်ပါဝင်ဆက်ကပ်ဖို့ကျွန်မစာငတ်တယ်ဆိုတော့ဒီမှာဖျားတခင်ကသူမရဲ့နှလုံးတကားကိုဖွင့်လိုက်တဲ့အခါကျမှစမ်းစာကိုပို့ပြီးမှစာငတ်လာတယ်ဖျားတခင်ရဲ့အမှုကိုမရမကဆောင်ရွက်ခြင်းတဲ့စိတ်ဝိညာဉ်ကိုရတာဖြစ်တယ်ဆိုတော့ thirsty ပေါ့နော်စာငတ်တယ်လို့ပြောတာ Iranian church. ဆိုတော့ And then finally, I became a sister, deacon, leader. For ဆိုတော့ဒီနေ့ဒီလတွေကြာသွားတဲ့အခါသူမကဒီအီရန်နိုင်ငံကလာတဲ့ Iran refugee တွေကိုဟိုလိုပြောမလဲယေရှုခရစ်တော်အကြောင်းပြောပြတဲ့တင်းထောက်ဆရာမတယောက်ဖြစ်လာတာဖြစ်တယ် 30 years. အနည်း30ကြာသွားပြီအဲ့ဒီသူတို့အီရန်လူမျိုးတွေကိုသူမတို့ခေါ်စုပြီးမှဥဆောင်လာခဲ့တာအခုဆိုလို့ရှိရင်အနည်း30ကြာသွားပြီဖြစ်တယ် And I was helping for Iranian people. အီရန်လူမျိုးတွေကိုသူမကူညီပေးတယ်ယေရှုရှင်ကိုခေါ်လာပေးတယ် And yeah, I opened my eyes and I see သူမဝိညာဉ်မျက်စိဖွင့်လာတယ် serving the God's church. ဖျားတခင်ရဲ့အမှုတော်မှာကျွန်မပါဝင်ဆက်ကပ်တယ်အနည်း30ကြာတော့ပြီ And I remember when I left Iran in 1985, 1995မှာ I heard a lot from people. အီရန်ကနေထွက်ခါလာတဲ့ခါမှာပြဿနာအမျိုးမျိုးကြားရတယ် I'm leaving this country. ကျွန်မအဲ့ဒီ85ခုနှစ်အဲ့ဒီကထွက်ခါတော့ငါဒီနိုင်ငံဘယ်တော့မှပြန်မလာတော့ဘူး Get any relationship. ဒီနိုင်ငံလူတွေနဲ့ငါအဆက်အသွယ်မလုပ်ချင်တော့ဘူးလို့ကျွန်မပြောခဲ့ပါတယ် And I open my eyes and I see. အခုကျွန်မဝိညာဉ်မျက်စိဖွင့်လာတဲ့အခါအနည်း30လုံးလုံးအီရန်လူမျိုးတွေကိုကျွန်မဟိုမို့တော်ဆောင်နေပါတယ် ဖျားတခင်ကကျွန်မကိုပြောင်းလဲပေးပါတယ် Absolutely. Wow. So 2005
15, 2015ရောက်တဲ့ခါ and I kept my relationship with Father Gaspar. ကျမ Father Gospel နဲ့အဆက်အသွယ်ရှိနေတော့ပါဒါက And ဆိုတော့သူမကဒီအမေရိကကိုရောက်နေပြီနှစ်ပေါင်း30ကြာပြီဒါပေမဲ့သူမကိုခရစ်တော်နှစ်ချင်းပေးခဲ့တယ်ဗောနော်ဟိုဘက်ကတူရကီနိုင်ငံအစ္စတန်ဘူမှာရှိတဲ့ဆရာတော်နဲ့အဆက်အသွယ်ရှိနေတာဖြစ်ပါတယ် 2015, I 2015မှာ talked to the Father Gaspar. ကျမ Father ကိုဖုန်း And ခေါ်ပါ I တယ် didn't hear anything from him. ဒါပေမဲ့ဆရာရှိကတ They ည်င်းမ said ကြဘူး probably he passed. ကျမထင်တာသူတည်ပြီလို့ထင်တယ် So I had one number, ကျမမှာဖုန်းနံပါတ်တစ်ခုကြံသေးတယ်အဲ့ဒါဆရာရဲ့အိမ်နီးနားချင်း and I called to the neighbor. အဲ့ဒီနံပါတ်ကိုဖုန်းခေါ်တော့ပြောတယ်သူတို့ကဟုတ်တယ် He called because you didn't hear anything from Father Gaspar. အဟမ်း I said, yeah, because I'm so worried about him. ကျမဆရာအတွက်ပူပင်လို့ဖုန်းခေါ်တာပါ He said, yes, Father Gaspar, he's in the hospital. ဆရာကဆေးရုံရောက်နေတယ်လို့ He ပြောပါတယ် got accident, huge accident. ရင်တိုက်မှုဖြစ်တာတဲ့မျိုးမော်တော်ဆိုင်ကယ်နဲ့တိုက်ကြတာ And he got almost several, နေရာတော်တော်များများမှာခွေးစိတ်ကူတာထားတယ်လို့အိမ်နီးနားချင်းကဖြေပေးပါတယ် not feeling good. အခုမကြားမှာဘူးလို့ I ဖြေ said, တယ် I'm so sorry, but ကျမစိတ်မကောင်းဘူး And I ဒါ said, က the church is တည်င်းမ closed. ကောင်း And ဘူး he said, yes, ဖះเจ้า church ပိတ် is လိုက်ပြီလားဆိုဖះเจ้าပိတ်ထားပိတ်လိုက်တယ်လို့ပြောပါတယ် And I was thinking, how can I go ကျမစဉ်းစားတယ် see him? ဆရာနဲ့ဘယ်လိုတွေ့နိုင်မလဲ But he said it could be he could be he could leave maybe couple weeks or အဲ့ဒီ maybe အိမ်နီးနားချင်းပြောပြတာကအပနင်းငယ်တော့မဟုတ် if you want to တ come လားလောက် to see Father အသက်ရှင်ကောင်းရှင်မှာပါမင်းလာနိုင်ရင်တော့လာခဲ့ပါလို့ပြောပါတယ် I couldn't make decision. ကျမဆုံးဖြတ်လို့မရဘူးတွားမလားမတွားဘူးလား And then one night I had a dream. တညတော့ကကျမကိုအိမ်မက်မြင်ရပါတယ် I go to see him. ဆရာရှိကျမမတွားဘူးကျမတွားမလားမတွားဘူးလားမဆုံးဖြတ်နိုင်ဘူးအဲ့ဒီအချိန်မှာအိမ်မက်မဲ့ပါတယ် My dream was ကျမအိမ်မက်က it was huge church. It was all ဖះเจ้าအကြီးကြီးပဲအသက်ကြီးတဲ့ဖះเจ้าအဲ့ဒီတေးဥဆရာ he ကို was there ဟိုမှာတွေ့တယ် and he was shaking people's hands. လူတွေကိုလက်ဆွဲနှုတ်ဆက်တာတွေ့ရတယ်လူတွေကိုကြိုးစိုးနေတာတွေ့တယ် 30 years old. အဲ့ဒီအိမ်မက်ထဲမှာဆရာကအသက်30လောက်ပဲရှိတာ I said, Father, you look ကျမပြောတယ် great. ဟို Do you remember? ကြည့်လို့ကောင်းတယ်နော် I said, yeah. ကျမကိုတတိယသလားလို့မဲတော့ငါတတိယတယ်လို့ပြန်ဖြေပါတယ် And he shake my hand. ကျမပါစတာကိုလက်ဆွဲနှုတ်ဆက်တယ် And I saw almost the line, people they are waiting. လူတွေကအများကြီးတန်းစီပြီးမှနှုတ်ဆွဲနေပါစတာဂတ်စပါကိုလက်ဆွဲနှုတ်ဆက်ဖို့စောင့်နေကြတာ And I said, okay, let me I go ကျမကို to visit to see the church. ဖះเจ้าအထက်ဝင်ကြည့်ခင်ပေးပါလို့ကျမပြောတယ်ကျမဖះเจ้าကြိုက်တယ်လေ And I walked I walked around the church. ဆိုတော့သူမကအိမ်မက်ထဲမှာပါစတာကိုတွေ့တယ်ပါစတာကအသက်ကြီးမနေဘူးသူ့ရဲ့အဲ့ဒီပါစတာဂေါ့စပယ်ကအသက်30အရွယ်ရှိနေတာဖြစ်တယ်ဖះเจ้าလာတက်တဲ့လူတွေကတန်းစီပြီးမှဆရာကိုနှုတ်ဆက်နေတာသူမလည်းတွန်းနှုတ်ဆက်ပြီးမှဆရာရဲ့ကျမကိုတတိယတေးလာတတိယတယ်နှုတ်ဆက်ပြီးတယ်ဒါပေမဲ့အဲ့ဒီကြံနေတဲ့တော့သူမကအချိန်လေးရနေတော့ဖះเจ้าအထက်မှာဝင်ကြည့်မယ်လို့ဆိုမှအဲ့လိုပြောပြီးမှဖះเจ้าအထက်ကိုသူမကအိမ်မက်ထဲမှာဝင်ကြည့်တာကိုနားထောင်ကြည့်အောင် And I saw the corner of the church is very narrow, almost 1 inch. ဆိုတော့သူမကဖះเจ้าရဲ့တောက်နားလေးမှာတဲ့အပေါ်ကိုတက်တဲ့လမ်းရှိတယ်ဒါပေမဲ့အဲ့ဒီလမ်းအပေါ်ကိုတက်တဲ့လမ်းကalmost 1 inch အဲ့ဒီလမ်းကဘယ်လောက်ပဲကျယ်တယ်လဲဆိုလို့ချင်းတလက်မှလောက်ပဲကျယ်တာအပေါ်ကိုတက်တဲ့လမ်းအရန်ကိုကျင်းတဲ့လမ်းဖြစ်တယ် Steps to upstairs. I said, who is able to go to walk from this? ကျမမေးတယ်ဒီတလက်မှပဲကျယ်တဲ့လမ်းနဲ့အပေါ်ကိုဘယ်လိုလူတွေကတက်နိုင်မှာလဲလို့ကျမမဲပါတယ် Step to upstairs because this is only just 1 inch. ဆိုတော့လမ်းကသူမမြင်သလောက်ပဲတကားကအဲ့လောက်ပဲ
ဖွင့်ထားတာဖြစ်တယ်ဒါပေမဲ့ကျမစူးစမ်းကြည့်မယ်ဆိုပြီးမှအိမ်မက်ထဲမှာစူးစမ်းကြည့်တာဖြစ်တယ် I'm enjoying very easily, very comfortably. so very easily very comfortable လွယ်နဲ့လွယ်ကူစွာဖြင့်သူမကအဲ့ဒီတလက်မခြေတဲ့ဒီလမ်းထဲကိုသူမဝင်နိုင်ခဲ့တာဖြစ်ပါတယ်။ဘာဖြစ်လို့ဆိုတော့သူမကယေရှုခရစ်တော်ပေးတဲ့ကေတင်ချင်းကိုရထားတဲ့အတွက်အိမ်မက်ထဲမှာဒီလမ်းချင်းလေးထဲကိုလွယ်ကူကူနဲ့ဝင်နိုင်တာဖြစ်တယ်။ဒါကြောင့်ယေရှုခရစ်တော်ကကောင်းကင်နိုင်ငံကိုသွားတဲ့လမ်းဟာကျဉ်းတယ်လို့သူကဟောပြတာဖြစ်တယ်။ငရေကိုသွားတဲ့လမ်းကကျေတယ်လို့ပြောတာဖြစ်တယ်။ဆိုတော့ကောင်းကင်နိုင်ငံကိုသွားတဲ့လမ်းဟာကျဉ်းတယ်တဲ့။အဲ့ဒီလမ်းကိုရှာတွေ့တဲ့သူတွေကလည်းအင်မတန်နေတယ်လို့ပြောတာဖြစ်တယ်။ဆိုတော့ဒီအမျိုးသမီးကြတော့အဲ့ဒီကျင်းတော်လမ်းကိုရှာတွေ့တဲ့သူဖြစ်တယ်ဝင်တဲ့အခါမှာလဲရှော့ဝင်သွားတာဖြစ်တယ်ဒါကသူမရဲ့ဝိညာဉ်ဟာကေတင်ချင်းရထားတယ်ဆိုတာကိုမိတ်ဆွေတို့ကျွန်တော်တို့ကိုသိစေတာဖြစ်ပါတယ် I walked from this step to upstairs, အဲ့ဒါနဲ့အပေါ်ထပ်ကိုသူမတက်သွားပါတယ် and I get one hallway. အဲ့ဒီမှာအမျိုး And I saw the one မျိုး hallway ဆိုတော့ဒီခမ်းမဆောင်အလေတက်တက်ကိုရှောက်သွားတဲ့လမ်းရှိတယ် the mahogany door, အဲ့ဒီမှာမဟောဂနီတစ်သားနဲ့လှုပ်ထားတဲ့မဟောဂနီဆိုတာဈေးကြီးတာပေါ့နော်အရှက်လေပိုင်းမှာမဟောဂနီနဲ့လှုပ်ထားတဲ့တကားအသေးလေးတစ်ပေါက်ကိုပြန်တွေ့တယ် it's in the hallway. And I said, I'm going to open this door. ငါဒီတကားကိုဖွင့်မယ် And I opened the door. ကျမတကားကိုဖွင့်လိုက်တယ် But this time, I know spiritually. I'm going to see everything spiritually. ဆိုတော့ဒီအချိန်မှာသူမကဒီတကားကိုမဟောဂနီတကားကိုဖွင့်လိုက်တဲ့အခါမှာသူမကိုသူမသိတာကဒီတစ်ချိန်ကဒီတကားကနေအထက်ကိုဝင်သွားလို့ရှိရင်ငါဟာဝိညာဉ်လောကเนาะဒီခန္ဓာကိုမမြင်ရတော့ဝိညာဉ်လောကကိုအကုန်လုံးမြင်ရတော့မယ်ဆိုတော့အတိစိတ်ကိုသူမရပါတယ် Before, in the hallway, everything was physically. I know it was အဲ့ဒီတကားထဲ physical. မဝင်မချင်းတော့ကျမကခန္ဓာကိုပါတယ် Inside the ဒါပေမဲ့ room, အဲ့ဒီတကားလေးကိုဝကြော်သွားတာနဲ့ spiritually. ကျမကဝိညာဉ်လောကကိုရောက်သွားပြီဆိုတာကျမသိတယ် everything spiritually And I saw one table အဲ့ဒီအခန်းထဲမှာစပွဲတစ်ခုတွေ့တယ် floor, လေးတောင်စပွဲဟုတ်တယ် and then angels are sitting around this table. အဲ့ဒီစပွဲပတ်ဝန်းကျင်မှာ And ကောင်းကင် they တ are မန်တွေ making ထိုင်နေတယ် something as a craft in their သူ hand. တို့ကလက်ထက်မှာတစ်ခုခုလှုပ်နေတယ်သူတို့အချင်းချင်းပြောပြီးမှရည်နေကြတယ် What are you doing? ကျမကကောင်းကင်တမန်တွေကိုရှေ့ကိုသွားပြီးမှ You don't ကျမကအဲ့ဒီကောင်းကင်တမန်တွေရှေ့ကိုသွားပြီးမှနင်တို့ဘာလှုပ်နေကြတယ်လဲလို့ကျမတော့မေးတယ်အဲ့တော့ကောင်းကင်တမန်ကပြောတယ်နင်မသိပါဘူးလို့ပြန်ဖြေတယ်ဆိုတော့အဲ့ဒီကောင်းကင်ဝိညာဉ်လောကကိုရောက်တော့သူမကောင်းကင်တမန်ကိုတွေ့တာဖြစ်တယ်ကောင်းကင်တမန်တွေကစပွဲမှာသူတို့ကဒီတစ်ခုခုတီထွင်နေတာဖြစ်တယ်အဲ့ဒါနဲ့သူမကဆက်စုမှတော်မေးတဲ့က you don't know နင်မသိပါဘူးလို့ပြန်ပြောတာဖြစ်တယ် No. I said, no, please let me know. ကျေးဇူးပြုကျမကိုလည်းသိခိုင်းပါနင်တို့ဘာလုပ်နေတာလဲ Another one is said, ကောင်းကင်တမန်နောက်တစ်ပါးကလာ you တယ် are making ငါတို့လုပ်နေတာက something. ငါတို့တစ်ခုခုလုပ်နေတာ I said, what is that? နင်တို့လုပ်နေတာဘာလဲလို့ကျမမဲတယ် Angel is said, ကောင်းကင်တမန်ပြောတာ making crown. ငါတို့ကတရဖူကိုလုပ်နေတာတရဖူဟုတ်လားဘယ်တို့အတွက်လုပ်နေတာလဲ Then angel ကျမမဲပါတယ် And then she said, ကောင်းကင်တမန်ကရည်ပြီးမှ for Father Gaspar. အိုး Father Gospel အတွက်ငါတို့တရဖူလုပ်နေကြတာ Father Gaspar. Father Gospel အတွက်ဟုတ်လားဟုတ်တယ်လို့သူတို့ပြန်ဖြေတယ် Father Gaspar. ဒါက Father Gospel အတွက်တရဖူကိုလုပ်တယ်ဟာ And I said, can you show me? နင်ငါတို့ပြမလားငါ့ကိုပြလို့ရမလား This is spiritually. ဒါ This is ကဝိညာဉ်ပဲလေ Father Gaspar's crown. ဒါက Father Gospel ရဲ့တရဖူဖြစ်တယ်ဟာလှလိုက်တာ And the other angel is said, ကောင်းကင်တမန်ကပြောတယ် his head. ငါတို့ကသူ့ကိုသူ့ကောင်းကိုဆွတ်ပေးတော့မှာဒီညလားလို့ကျမမဲတော့ Yes. ကောင်းကင်တမန်ပြန်ဖြစ်တယ်ဟုတ်တယ်ဒီညပဲတရဖူပေးမှာဒါကျမအိမ်မက်ပဲ And I called to the hospital. ဆိုတော့ဒါကသူမအမေရိကတိုင်ဗာဂျီးနီးယားပြည်နယ်မှာဒီသူမကိုနှိချင်းပေးတဲ့ဆရာကကောင်းကင်တမန်တွေတရဖူပေးခါနေဖြစ်တယ်ဆိုတာကိုယေရှုခရစ်တော်ကဖော်ပြတာဖြစ်တယ်ဒါနဲ့သူမနိုးလာတော့ဆေးရုံကိုဖုန်းခေါ်ပါတယ်တူရကီနိုင်ငံမှာရှိတဲ့ဆေးရုံကိုဖုန်းခေါ်ပါတယ်
And then they said Father Gaspar is not here. ဟိုဆရာကဆေးရုံ They မှာမရှိတော့ဘူးလို့ပြောတယ် transferred from the hospital to retirement. ဟာမျိုးအသက်ကြီးတွေ I said အဲ praise to God. ပြင်ဆင်စားတွေအတွက်နေရာရောက်ပြီလို့ရောက်သွားပြီလို့ပြောတယ် And I got the ticket. ဟိုအသက်ရှင်တာတော့ကျေးဇူးတော်ပဲဒါနဲ့ကျမလေရင်လက်မှတ်ဝယ်ပြီးမှ I went to see him. အစ္စတန်ဘူကိုကျမ He သွားလို lost က်တယ် his vision completely. He was ကျမ blind. ဆရာနဲ့တွေ့တယ်ဆရာကမျက်စိလုံးဝမတွေ့တော့ပါဘူး And he recognized me. ဆရာကကျမကိုတတိရတယ် I said, Father, I ကျမကို came မှတ် to မိ see တယ် you. ဆရာရေးဆရာကိုကျမလာတွေ့တာဘာဖြစ်လို့လာတွေ့တာလဲလို့မဲတယ် I have a good news for you, ကျမ Father. မှာကောင်းသောသတင်းရှိတယ်လို့ပြန်ဖြစ်တယ် What is the good news? ဘယ်လိုကောင်းသောသတင်းရှိတာလဲသမီး I said, Father, before I give the good news, နင့်ကိုဆရာကိုသတင်းကောင်းမပြောခင်မှာပြောချင်တာက remember 1985, 1985မှာသတိရသလား you told me, ဆရာကျမကိုပြောတာလေ you gave me the Bible, ဆရာကျမကိုကျမ်းစာကို and ပေးတာလေ I thought about that Jesus. ယေရှုအကြောင်းကျမကိုပြောပြတာလေ You told me, Nahid, နိုင်ဟိ when you get united, နင့်အမေရိကရောက်လို့ရှိရင် go to the church, ဖះเจ้าကိုသွားပါ read the Bible, ကျမ်းစာကိုဖတ်ပါကျမ်းစာကိုလေ့လာပါ whatever I taught for you. ငါ teach for ငါ other တင်တဲ့ people too. ငါတင်ပေးတဲ့အတိုင်းသူမြောက်လည်းတင်ပေးပါလို့ဆရာမှာတာလေဆရာကျမတကယ်လုပ်ခဲ့တယ် Whatever you asked me, ဆရာပြောတဲ့အတိုင်း I did. ကျမလုပ်ခဲ့ပါတယ် Too many people, they came to the cross. မြောက်မြတ်စွာသောသူတွေယေရှုရှိကိုလက်ခံသွားကြတယ် I taught whatever you taught me. ဆရာတင်တဲ့အတိုင်းကျမတင်တယ်သတင်းကောင်းပြောပြတယ် I gave this good news for many people. မြောက်မြတ်စွာသောသူကိုကေတင်ချင်းအကြောင်းကျမပြောတယ်မြောက်မြတ်စွာသောသူတွေယေရှုကိုယုံကြည်လာကြတယ် But now, Father, I have one good news. အခု for မှ you. သတင်းကောင်းတစ်ခုကြံသေးတယ် He said, what is the good news? အဲ့ဒီသတင်းကောင်းပါ I လေ said, Father, ဖာသာရေ the crown is ready. နင်းရဲ့တရဖူကအစင်တင်ဖြစ်နေပြီလို့ကျမပြောလိုက်တယ်ဖြစ်နိုင်တယ် Your ဖြစ် crown နိုင် is မှာ ready. He said, how do you know? နင်းဘယ်လိုနဲ့သိတာလဲ I said, Father, I saw your crown with my eyes. ဆိုတော့ဒီဖာသာပြောတယ်ဖာသာရေနင်းအတွက်ခရစ်တော်ပြင်ဆင်ထားတဲ့တရဖူကအစင်တင်ဖြစ်ပြီလို့ဖာသာကိုပြောပြတော့ဖာသာကပြောမင်းဘယ်လိုလုပ်နဲ့ဘယ်လိုလုပ်ပြီးမှနင်းသိတာလဲလို့ပြန်မဲလာတာဖြစ်တယ်အဲ့နဲ့သူမကကျမကကုမျက်စိနဲ့တွေးခဲ့တာလို့ပြန်ဖြေတာဖြစ်တယ် He said, maybe. ဖြစ် I နိုင် said, no, Father. ဖြစ်ကောင်းဖြစ်နိုင်မှာပါလို့ပါစတာကပြောပါတယ်ကျမပြောတာ no မဟုတ်ဘူးဖြစ်ကောင်းဖြစ်တာမဟုတ်ဘူးတကယ်တွေးပြီလို့ပြောတာဖြစ်တယ် No doubt. တန်တရားမရှိနဲ့ I saw your crown, Father. နေ့ရဲ့တရဖုကိုကျမအိမ်မက်ထက်မှာမြင်ပြီးသွားပြီ Wow. This is the God's Jesus promise. ဒါကယေရှုခရစ်တော်ဟာယုံကြည်သူတိုင်းကိုဟိုပေးထားတဲ့ဂတိတော်ဖြစ်တယ် ဆိုတော့ဒီနေ့ယေရှုခရစ်တော်ကိုမယုံကြည်တဲ့သူတွေကဒါကိုမသိဘူးပေါ့နော်ဒါပေမဲ့ယေရှုခရစ်တော်ကိုယုံကြည်ပြီးမှတမန်ကျမ်းစာကိုသိချဖတ်ထားတဲ့သူကနောက်ဆုံးမှာအသက်တရဖုကိုပေးမယ်လို့ပြောတာဖြစ်တယ်ဆိုတော့ဒီအီရန်နိုင်ငံမှာကနေထွက်ပြေးလာတဲ့ဒီအမျိုးသမီးဟာသူမကိုနှစ်ချင်းခံပေးတဲ့ဆရာအသက်တရဖုကိုယူရမှာကိုသူမကိုယ်တိုင်ကမြင်ခွင့်ရတာဖြစ်တယ်ဒါကကျွန်တော်တို့အတွက်လည်းပဲတကယ်ပဲတည်င်းကောင်းဖြစ်ပါတယ် Facebook မိတ်ဆွေများအတွက်လည်းတည်င်းကောင်းဖြစ်မှာဖြစ်တယ်ယုံကြည်သူတွေဟာနောက်ဆုံးမှာမိမိတို့နဲ့ထပ်တန်တော့အသက်တရဖုကိုအသီးသီးကောင်းကင်နိုင်ငံမှာရကြမှာဖြစ်ပါတယ်ဖျားတခင်ကောင်းကြီးပေးပါစေ And I left, Father, after 1 week visiting. အဲ့ဒီမှာကျမဆရာနဲ့တွေ့ပြီးအစ္စတန်ဘူကနေပြန်လာခဲ့တယ်အမေရိကကို Wow. အလှအနေငယ်ကြားတဲ့အခါမှာဆရာကပြန်မျိုး Of the အာ God. ဟိုခရစ်တော်၌အိပ်ပျော်ပါတယ်ကျွန်တော်ကကျမကဖျားတခင်ကိုကျေးဇူးတင်တယ်ဘာဖြစ်လို့ဆိုဖျားတခင်ကကျမကိုအခွင့်အရေးပေးပါတယ် To go to see him. ဆရာကိုပြန်တွေ့ခွင့် I ကျ did မ the ကို good ပေး news တယ် for him. တည်င်းကောင်းပြောခွင့်ရခဲ့တယ် He sent me to United States. ဆရာကဖျားတခင်ကကျမကိုဖျားအမေရိကကိုပို့ပေးတာဖျားတခင်ကကျမကိုတည်င်းကောင်းပြောခိုင်းတယ် And I was so thankful. ကျမဖျားကိုအရန်ကျေးဇူးတင်တယ် I don't know why the God showed his
ဘာဖြစ်လို့ဖျားတခင်က to me ဒီဆရာရဲ့တရဖို့ကိုဘာဖြစ်လို့ပြတယ်ဆိုတာကျမမသိဘူးဘာဖြစ်လို့ဆရာကိုတွတ်တွေ့ခိုင်းခွင့်ပေးတယ်ဆိုတာကျမမသိဘူးဆရာမသိခင်မှာ I'm sorry ဒီမှာကငိုချင်တာဖြစ်တယ်ဝါမြောက်မြည်ကြတယ် it was so blessing ဒါကတမအတွက်ကျမအတွက်အလွန်ပဲကျေးဇူးတော်ကြီးမာပါတယ် spiritual life was growing ကျမရဲ့ဝိညာဉ်တက်တာကတဖြည်းဖြည်းရင့်ကျက်လာနေပါတယ် but my marriage life was failing ဒါပေမဲ့ကျမရဲ့အိမ်ထောင်ရေးကတဖြည်းဖြည်းကျဆုံးပါ my တယ် husband he wasn't a believer ကျမအမျိုးသားကယေရှုကိုမယုံကြည်ပါဘူး since I came to the Christ my Cuma- completely my life ယေရှုကိုရတဲ့ချိန်ကစပြီးယောက်ျားကပြောင်းသွားပါတယ်အဲ့ဒါလိုဖြစ်လာမယ်ဆိုတာလဲစံစာမှာရေးထားပြီးသားဖြစ်ပါတယ် he wants me to deny Jesus He want me to deny Jesus အမျိုးသားကကျမကိုယေရှုကိုမယုံကြည်ဘူးယေရှုကိုမကူးကွယ်ဘူးလို့ညင်းဆိုဖို့အမျိုးသားကအလိုရှိတာဖြစ်တယ် I said no way ကျမကလက်မခံပါဘူး I've been abused almost 37 years 39နှစ်လုံးလုံးအမျိုးသားကကျမကိုအနိုင်ကျင့်ပါတယ် because you came from aဆရာမဲချင်တာဖြစ်တယ်နေကမွတ်စလင်မိသားစုကလာတယ်သူတို့ကဘာသာကိုမလိုက်စားဘူးဟုတ်သလား yes ဟုတ်ပါတယ် So, like any Iranians that are born, somebody recites the Shahada in your ears, and အီရန်လူမျိုးတွေကမွတ်စလင်မှာမွေးလာလို့ရှိရင်သူတို့ကျမ်းဂန်ကိုအလွတ်ကျက်တယ် Your dad and ဒါပေမဲ့နေ့ဖေက was not a religious person. ဘာသာစိတ်ဝင် You စားဘူး guys didn't practice, but you grow up as Muslim in a သူ Muslim country, က correct? မွတ်စလင်နိုင်ငံမှာတော့ကြီးပြင်းတယ်ဒါပေမဲ့မွတ်စလင်ဘာသာမှာမ 1980s, the မကျ Islamic ဘူး Revolution happened. 1985မှာ Your dad was killed, and then you got နေ့ out of ဖေက Iran to မွတ်စ Turkey လင် to ဒီ seek asylum, တော်လာ correct? ရေးလုပ်တဲ့အခါမှာအသက်ခံရတယ်နေ့ကအမေရိကကိုနိုင်ငံရေးခွလုံခွင့်တောင်းတယ်ဟုတ်သလားဟုတ်ပါတယ် A Christian mother that brought her children, Ade they were in trouble because လန် of တွဲ Islamic မှာ regime. ဒီ They were trying to ခရိ get ယာ out မိ of သားစု Iran, တွေအီရန်ကနေ but ထွက် they ပြေး didn't လာတယ် have money to သူတို့မှာ buy ပတ်စံ their မ tickets. ရှိဘူးလေရင် And လက် you မှ as အတွက် a nominal နင် Muslim, က you အာ helped မွတ်စ them လင်တယောက်ဖြစ်ပြီးမှ Right. သူတို့ကိုကူညီတယ် to go ဟုတ်ပါတယ် buy their tickets, and then အဲ့ as ဒါ a မှလေရင် result လက် of မှ that ဝယ်ပေးတယ် connection, အဲ့ဒီကနေ you နင် came က across these pastors, Armenian ပါ pastors. စတာအာမေးနီးယန်ပါစတာနဲ့နင် And တိ then ခွင့် God ရတယ် gave you a dream. ဘုရားတခင်ကနေ And ကို the အိမ်မက် dream ပေးတယ် was, you Amen, ma. baptizing you, and then အိ after မ်မက် that ထဲမှာနင် happened, ကို you နှစ်ချင်း accepted ပေး the တာ Lord. တွေ့ရတယ် You came to အဲ့ဒီမှာ America. နင် You were in အမေရိကကို North လာတယ် Virginia, ဗာဂျီးနီးယား working with တောင်ဘက်မှာ an နေတယ် American missionary that အဲ့ဒီမှာ spoke အမေရိ with ကန်ပါစ Farsi, တာနဲ့ loved the တွေ့ပြီး Iranian မှ people, သူ and က you became a part of the အီ church ရန် there, တွေကို and you served ဟိုကျင့်နာတယ် the အဲ Iranian သူ့ကိုအိမ်မှာခေါ်ပြီးမှစံစာ that was born in America, လေ့လာတယ်အခုနေ့ for 30 years. အမေရိကမှာ Correct? အီရန်ခရီးယန်တွေကို That's wonderful. And then, ကူညီပေးတာအနည်း30ရှိပြီဟုတ်ပါသလား God gives you a dream about, ဟုတ်ပါတယ် the Father Gosper. အဲ့ဒီမှာ That's အိမ် his မက်ထဲ name. မှာ Father Gospel ကိုအိမ်မက်ထဲမှာမြင်တယ် And he shows you his crown, and you သူ့ရဲ့အသက် hear တော် about ဖို့ the ကို tragic နင်းမြင်ရတယ် accident that he was in. So you go visit him, အ and န give င်း him သူ the ့ရှိ good ကို news. တွားတယ်ပြီးရင် And တည် then, င်းကောင်းတော့ပြောပြတယ် this pastor, this father, passes away. အဲ့ဒီနာ Of ပါ course, စ he's တာ in က a much better place အခု than တော့ကောင်းတဲ့ we နေရာ are. ရောက်ပြီ He ဖျား put တ his ခင်ရှင် crown ရောက် on ပြီ his head. သူ့ရဲ့ကောင်းမှာအ Enjoying သက် his တော် deep ဖို့ရပြီ relationship, သူက close ဖျားတ relationship ခင် with နဲ့ Lord အတူ and အေး Savior ဆေးဖြစ် face သွား to ပြီ face. မျက်နှာချင်း And ဆိုင်ဖျားခရစ်တော်နဲ့တွေ့ရပြီ to America. But နေ့အမေရိကကိုပြန်လာတယ်တစ်ချိန်တည်းမှာပဲ all of this was happening. Your husband နေ့ never အမျိုး converted သား from က Islam to Christianity, ခရစ် correct? ယာန်ဖြစ်မလာဘူးဟုတ်လား actually he wasn't believer too သူလည်းမွတ်စလင်ကူးကွယ်တဲ့သူလည်းမဟုတ်ဘူးဘာဖះမှမရှိတဲ့သူဖြစ်တယ်ဘေးဘာသာမှမလိုက်စားတဲ့သူဖြစ်တယ် yeah သူကဖះမကူးကွယ်တဲ့သူဖြစ်တယ် Correct. he born believer ဒါပေမဲ့မွတ်စလင်မှာမွေးတဲ့သူဖြစ်ပါတယ်အမျိုးသားကရောက်ကတိရောက်ကမတွေကဘာသာရေးလိုက်စားတယ်ဒါပေမဲ့သူမယောက်ျားကဘာသာမလိုက် So စား he ဘူး was ဖះ born စ in ကား a နားမ religious ထောင်ဘူး family, a religious mom, but he သူက himself ဘာသာရေးရှိ wasn't တဲ့ a practicing မွတ်စလင် Muslim. မှာမွေးတယ်ဒါပေမဲ့ Because မွတ်စလင် of ဘာသာ your မှာမလက်ချက်ပဲ conversion ကြီးလာ to တာ Christianity, ဒါပေမဲ့ because နေ you accepted Christ, ကယေရှု he ခရစ်တော်ကို became ယုံကြည် abusive သွားတယ် towards အဲ့ဒါ you. နဲ့သူကနေကိုနိုင်ကျင့်တယ် Wow. ဟုတ်ပါတယ်နိုင်ကျင့်ခြင်းခံရပါတယ် Tell us
What else? တခြားဘာတွေပြောစရာရှိတယ်လဲ Yeah, it was really hard အဲ့ဒါကျမအတွက် because ခက်ခဲပါတ I ယ် was thinking if I pray for him, the ကျ God မ is going to change စွတ် him. တောင်းလို့ရှိရင်အမျိုးသားကပြောင်းလဲမယ်လို့ကျမထင်ခဲ့ပါတ I ယ် was trying always အမြဲတမ်း to ယောက်ျား keep အတွက် my စွတ်တောင်းပေးပါတယ် family, my marriage family, my marriage relationship with him, with my daughter, to keep balance. ဒီမိသားစုသူ့သမီးနဲ့ He သူ့ was ယောက်ျားနဲ့ against the religion, အဆင် against ပြေ the အောင် God, လုပ်တယ်ဒါပေမဲ့ and အမျိုးသားကသူမရဲ့ it ယုံ was ကြည်ခြင်း really ကိုစန့်ကျင်တာ hard, ဖြစ်တယ် very hardship, but ဒါ I ကြောင့် was အရန်ကိုခက် trying ခဲ to ပါတယ် forgive him all the ကျမ time. ကအမျိုးသားကိုအမြဲတမ်းခွင့်လွှတ်ပါ But တယ် as a human, how much you can ဒါပေမဲ့ forgive ကျမကလူ someone ဖြစ်တယ်အ who နိုင်ကျင့်ခံရ torturing တဲ့ you အခါ and abusing you အနိုင်ကျင့်ခံရ because တဲ့ of ည your င်းဆဲ faith. တယ်ကိုယ့်ရဲ့ယုံကြည်ခြင်းကြောင့် So ဒါပေမဲ့ဘယ် finally, လောက်ခွင့်လွှတ်နိုင်မလဲ my relationship, actually my marriage, နောက် is ဆုံးမှာ last almost 37 ကျွ years ကျွန်တော် with him. အိမ်ထောင်က39နှစ်ကြာသွားတဲ့အခါမှာ Health ပြီးဆုံးသွားပါတ start ယ် to failing အဲဆို very ကျမ bad. ရဲ့ကျန်းမာရေးကတဖြည်းဖြည်းကျဆင်းလာပါတယ် I got really sick. ကျမတကယ်ပဲနေမကောင်းဖြစ်လာတယ် Health issues because of my ဒီ stress. အိမ်ထောင်စိတ်ဖြစ်စင်းမှုကြောင့်ကျန်းမာရေးမကောင်းဖြစ်လာတယ် Finally, you know, I Not so finished much. this marriage life completely. โอเคသူမတို့ဇနီးမောင်နှံကကွာရှင်းလိုက်တာဖြစ်တယ် I said, you know, Nahid, you have a choice. ကျမကကျမပြောတယ်နာဟိရေနင်းမှာရွေးချယ်ခွင့်ရှိတယ် You could just finish that. နင်းလေယောက်ျားနဲ့ကွဲမလားဒါမှမဟုတ်ဆက်သွားမလား Break the relationship. လေမယား the ကွဲတာ marriage ကိုဘုရားသခင်ကအလိုမရှိပါဘူး But I realized sometimes God ဒါပေမဲ့ doesn't want တမန်ကျမ်းစာအဖြစ်ကျမသိလိုက်တာက we die in some relationship which is not တ from the ချို့ God. အိမ်ထောင်တွေကဘုရားသခင်ပေးထားတဲ့အိမ်ထောင်မဟုတ်ဘူးဆိုတာကျမသိထားတာဖြစ်တယ် Live healthy and happy. ဘုရားသခင် and က free. ပျော်ရွှင်သောအိမ်ထောင်ကိုလို့ Butရ it was စေ my ချင်တာ choice. Finally, ဒါနဲ့ကျမဆုံးဖြတ်လိုက်တယ် I lost everything. I lost my financially. and သူမ I ရဲ့ lost ငွေ my ရဲ့ခြေ health. ရဲ့သူမရဲ့ကျန်းမာရေး But um, အလုံးထိခိုက်လာတာဖြစ်တယ် it was my choice. I chose ဒါပေမဲ့ကျမရွေးချယ်လိုက်ပါတယ် to be faithful to Jesus because ဘုရားသခင် Jesus ကိုကျမ was ယုံကြည်စိတ်ချပြီးမှသွားဖို့ဖြစ်တယ် to me. I never said I never turn back. Never. ကျမအိမ်ထောင်ကိုဘယ်တော့ပြန်မ But ခောက် I'm တော့ပါ so ဘူး happy. ဒါပေမဲ့ကျမအယမ်းပျော်ပါတယ် I'm so happy. Yes. ဆိုတော့ Praise God. ဒီတမန်ကျမ်းစာမှာကတော့ယောက်ျားနဲ့မိန်းမလက်ထပ်တဲ့အခါမှာဒါကဘုရားသခင်ပေါင်းဆက်ပေးတယ်ဆိုတာရေးထားတာဖြစ်တယ်ဒါပေမဲ့တချို့အိမ်ထောင်တွေကဘုရားသခင်မပေါင်းဆက်ပေးဘဲနဲ့ဖြစ်လာတာတွေရှိတာဖြစ်တယ်အဲ့လိုမျိုးအိမ်ထောင်တွေကြတော့အလွန်ပဲစာတန်ကအခွင့်အရေးရပြီးမှညင်းဆဲတာကိုခံရမှာဖြစ်ပါတယ်ဆိုတော့သူမကဒီကျမ်းစာကိုတည်တဲ့အခါမှာဒီသူ့ယောက်ျားပြောင်းလဲခြင်းမရှိလာဘူးနှစ်ပေါင်း39နှစ်လုံးလုံးအနိုင်ကျင့်ခံရတယ်ညင်းဆဲခံရတယ်ဒါကြောင့်ဒါကဘုရားသခင်အလိုတော်ရှိတဲ့အိမ်ထောင်မဟုတ်ဘူးဆိုတာကိုသူမကနားလည်လာပြီးမှအိမ်ထောင်ကွဲလိုက်တဲ့အခါမှာအခုမှသူမကဝိညာဉ်တော်နဲ့သူပြောရှင်စွာမှုတော်မှန်နဲ့ဆက်ကပ်နိုင်တာဖြစ်တယ်လွတ်လွတ်လပ်လပ်သူမအသက်ရှင်ခွင့်ရတာဖြစ်တယ် Thank you so much, Nahid, for နာဟိ sharing your life with တက်တဲ့ us. ခံပေးတဲ့အတွက်ကျေးဇူးတင်ပါတယ် God is a good God, is faithful. ဘုရားသခင်က The Bible ကောင်း says တဲ့ that ဘုရား we're ဖြစ်တယ် persecuted for him. Amen. He's always rewarding us. So ဘုရားသခင်ကငါတို့အမြဲတမ်းဆုချပါတယ် stayed faithful to the Lord. ဘုရားသခင်ကိုစပြမယုံကြည်စိတ်ချပါ And God is faithful. And ဘုရားသခင်ယုံကြည်စိတ်ချတဲ့ဘုရားဖြစ်တယ် He's a God of redemption. God is ကဲနှုတ်တော် redeeming ဘုရား God. ဖြစ်တယ် Our God, the God of the Bible. ငါတို့ And တမန်ကျမ်းစာမှာဘုရားကငါတို့ကယ်တင်တော်ဘုရားဖြစ်တယ် for the last part of the show, နောက်ဆုံးအပိုင်းမှာ what else do you have to tell the people? And နားထောင်နေတဲ့သူတွေကိုဗာပြောစရာရှိပါသလဲ tell them, we have people from all over the world. ငါတို့ကတကယ်ဘာလုံးကလူတွေကကြည့်နေကြတာဖြစ်တယ် And they're going to watch this program. What do you have to tell them? အဲ့ဒီကြည့်နေတဲ့သူဘယ်လိုပြောချင်ပါသလဲ I like to say ကျွန်မပြောချင်တာကလူတွေကိုပြောချင်တယ် we should know the God. ကျွန်မတို့ဘုရားကိုသိဖို့လိုတယ် You can believe the God ဘုရားကို without နေ the Jesus. ယုံကြည်ရမှာဖြစ်တယ်
having the faith in your heart. နှလုံးသားမှာယုံကြည်ဖို့လိုတယ် If you know the God, you စစ်မှန် have သော to ဖ know ခင် who ကို is the Jesus. သိလို့ရှိရင် Absolutely. ယေရှုဟာဘယ်လိုလဲဆိုတာနင်သိဖို့လိုတယ် Impossible. Without Jesus, it is impossible. Absolutely. Impossible. Because why the Jesus is the God. ယေရှုဟာဖခင်တခင်ဖြစ်တယ်ဆိုတာနင်တို့သိဖို့လိုတယ် Don't ask me. Don't ask the pastor or ပါ priest. စတာကိုလည်းမမဲနဲ့ Only just pray. ယဟန်ကိုလည်းမမဲနဲ့ကျမကိုလည်းမမဲနဲ့ဖခင်ကိုဆွတ်တောင်းပါ Only pray. Say, God, ဆွတ်တောင်းဖခင်တခင် show me. ကျမကိုပြပါနင်ဘယ်လိုလဲဆိုတာပြပါ Show me. show me ပြပါဖခင်တခင်နင်တို့ကိုဖော်ပြမှာဖြစ်ပါတယ် Because I remember ကျမတတိရတယ် the last day I went to the church without the faith. ကျမအဲ့ဒီဖခင်เจ้าကိုတွားတာယုံကြည်ခြင်းမရှိဘဲတွားခဲ့တာ Spoke with the Jesus. ကျမယေရှု He ကို was the ပြောတယ် prophet me that time. And I said, help me, ကျမကိုကူပါကဲပါလို့ကျမဆွတ်တောင်းခဲ့တယ်အီရန်မှာ help me. The God knows what is in our heart. ကျမတို့နှလုံးသားမှာဘာရှိတာဖခင်သိတယ် We are not, as a human, we are not looking for the God. ငါတို့ကလူ He is the လူ one မ who ဟုတ် is ဘူး looking for us. ငါတို့ကဖခင်ကိုလိုက်ရှာတာမဟုတ်ဖခင်ကငါတို့ကိုလိုက်ရှာနေတာ I'm praying for people right now. လူတွေအတွက်ကျမဆွတ်တောင်းပါတယ် The God, Jesus, He opened our eyes. ယေရှုဖခင်ဟာငါတို့ရဲ့ဝိညာဉ်မျက်စိကိုဖွင့်ပေးပါတယ်မျက်နှာဖုံးချွတ်ပေးပါတ Show ယ် Himself to us. သူကိုယ်တိုင်ကျမတို့ကိုပြပါတယ်ဘယ်လိုလဲဆိုတာ Don't fight with yourself. ကိုယ့်ကိုယ်တိုက်မနေပါနဲ့ Just being able to do that is ဆိုတော့ setting them apart. ဘာသာပြန်တာတော့နောက်ဆုံးပိုင်းကိုရောက်သွားပြီဖခင်တခင်အလုံးကျွယ်ဝစွာကောင်းကြီးပေးပါစေ Don't try with your mind. ကိုယ့်ရဲ့အတွေ့အခေါ်နဲ့ဖခင်ရှာဖို့မကြိုး To စားပါ know နဲ့ Jesus. ဖခင်ကိုသိဖို့မကြိုးစားနဲ့ It's impossible. အဲ့ဒါလူအနေနဲ့မဖြစ်နိုင်ပါဘူး Just only to surrender to the Lord. ဖခင်တခင်ရှေ့မှာဒူးထောက်ပါ As a child, ကလေးကဲ့သို့ the kids, when they are in danger, ကလေးတွေ immediately အန်ဒီ they ရှိတဲ့ grab အခါ the မှာ mother's hand. အဖေအမေရဲ့လက်ကိုဆွဲတယ် Because they see that the mother is the hero. သူတို့ကအမေကကာပေးနိုင်တယ်ဆိုတာသိတယ်အဖေကကာပေးနေဆိုတာသူတို့သိတယ် This child from the dangerous situation. အန်ဒီတွေ့တဲ့အခါ We have to be exactly like that. အဲ့ဒါလိုပဲငါတို့လည်းပဲကလေးလေးကဲ့သို့ဖခင်တခင်ရှုခိုးလုံးဖို့လိုတယ် His hands and ဖခင် said, တခင် Lord, လက်ကိုကင်ပါဖခင်တခင်ကူပါ protect me, ကာကွယ်ပေးပါ save me, ကူညီပါ show yourself to ဖ me. ခင်တခင်နင်းဘယ်လိုလဲဆိုတာကျမ But ကို don't ပြပါ fight. Don't fight. ဖခင်နဲ့မ Some တိုက် people, ပါ they နဲ့ say, တချို့ "Oh, လူ I'm တွေက gonna search this one. I'm gonna ငါ search ဖခင် this လိုက် one." ရှာမယ်လိုက်ရှာမယ်ပြောတယ် You can search. နင်းရှာ You ရှာ can ကြည့်ပါ search anything. နင်းလူချင်တာရှာကြည့်ပါဒါပေမဲ့နှလုံးတကားဖွင့်ထားပါ God, say, Lord, show me. ဖခင်တခင်ကျမကိုဖော်ပြပါကျွန်တော်ကိုဖော်ပြပါ Jesus, if you are the နင်းဟာ God, ယေရှုဟုတ်တယ်နင်းကဖခင်ဖြစ်တယ်ဆိုရင်ဖော်ပြပါ show yourself to me. နင်းကိုယ်တိုင်ကျမကိုဖော်ပြပါကျမပူသိချင်တယ်ကျွန်တော်ပူသိချင်တယ်ပြောပါဖခင်တခင်ကနင်းကိုအဖြစ်ပေးမှာဖြစ်တယ်ဖခင်ကိုမတိုက်ဘူးတိုက်ဖို့မကြိုးစားပါနဲ့ This is the only thing, as a mother, as a sister, ဒါကသူမက I'm telling you အမ that, တယောက်အနေနဲ့ even for young people, အမေတယောက်အနေနဲ့အီရန်လူမျိုးတွေကိုတခြားလူတွေကိုအကြံပြုပါတယ် open your heart to the နှ Lord. လုံးတကားကိုဖွင့် Because ပါ we don't ဖ know ခင်တ when ခင် He's အတွက် coming back. ယေရှုဘယ်တော့လာမယ်ဆိုတာကျမတို့မသိပါဘူး Are you saved? ညီတို့ကယ်တင်ခြင်းရပြီလားယေရှုလာတဲ့အခါအစင်သင့်ဖြစ်ပြီလား Any moment it's possible he come back. အချိန်မရွေးယေရှုကပြန်လာနေတာဖြစ်တယ် Are you sure ညီတို့သေ you're ချာ going လား to be with him ယေရှုနဲ့အတူထာဝရသွားနိုင်မလား in the eternity? ထာဝရကာလထိခရစ်တော်နဲ့သွားဖို့အစင်သင့်တယ်လား Just trust. Only ယုံကြည် trust ပါ him. ဆိုတော့ဒါကမကြခင်ခြေဆောင်ခြင်းကရောက်လာတော့မှဖြစ်တယ်ဆိုတော့ဒီဖျားသခင်ကိုလုံးဝမသိတဲ့အီရန်အမျိုးသမီးဟာအခုတမန်ကျမ်းစာတွေဖတ်တက်တယ်တွေရတဲ့အခါမှာမကြခင်ယေရှုခရစ်တော်ပြန်လာတော့မှကိုလည်းသူမကသိနေတာဖြစ်တယ်အဲ့ဒီအတွက်ပြင်ဆင်ကြဖို့ Facebook မိတ်ဆွေတွေတကမ္ဘာလုံးမှာရှိတဲ့သူတို့ရဲ့မွတ်စလင်တွေကိုလည်းတတိပေးနေတာဖြစ်ပါတယ်ဆိုတော့ဘုရားသခင်အလုံးကြွယ်ဝစွာကောင်းကြီးပေးပါစေယေရှုခရစ်တော်ဟာမကြာမမြင့်ခင်ယုံကြည်သူတွေကိုချီဆောင်ဖို့ကြွလာတော့မှာဖြစ်ပါတယ် Thank God right now it's too many sources
အခုချိန်မှာ in the ဖះရှာလို့အရန်လွယ်တာအင်တာနက်ထဲမှာ ဖတ်ပါ believe it, ယုံကြည်ပါ open your heart to him. နှလုံးတကားဖွင့်ထားပါဖះတခင်ကနင်းတို့ကိုကိုညီမှာဖြစ်ပါတယ်မိတ်ဆွေတို့အားလုံးကိုဖះရှင်ကောင်းချီးပေးပါ Thank စေ you so much, Nahid. You said it as a sister, as a mother, and love of God is all over. အမလိုအမေလို You just felt it here. တုန်တင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ် It's absolutely true that without Christ you cannot know God. Without His Son. ယေရှုခရစ်တော်ကိုမသိလို့ရှင်စစ်မှန်တော့ဖះကိုဘယ်လိုမှမသိနိုင်ပါဘူး For sharing your heart. ကျေးဇူးတင်ပါတယ်နာဟိကိုကျေးဇူးတင်ပါတယ် Make sure you Friday ကိုလည်း subscribe ကျေးဇူးတင်ပါတယ် and make sure you share this program with other people. People need to hear this. God bless you until next.